Ini tadana ro ni 2559 khun. Lu ro ha kosa dagare 1385 khun ne tabang la san teye. Khri ne 2014 khun ne 3 la bai teye sani ni nya jan che. Yang lain di tadi, Shubi dan Yone, emak ngamnya sang koni ya kuen nai, koni ya kue, Shubi dan Yone cei pan jan nai, senjen pa buzo ado, Shubi dan Yone emak ngamnya sang koni ya kue, bida zub ya i, pada ma cei, senjen pa buzo ado, emyo pada dadana sang shau yi, atu dia wewe. Hoja ado, tamai kau ne dunia ma, ini bandingan ya. Tamai kau ne dunia ma sulen dia ne, tamat dana bima me. Tanya dia lo gom hoja gen ma boi lo, nase naise boi lo piasi ko kada jupi ma, tamat dana boi ma ne, siapa ni dia? พ่อยู่อันนั้นโอราห์มาลุกมาเนี่ยผมสั่งช่วยด่าเรนี่เนี่ยพ่อยี่อ่ะพ่อยี่ดูเดียกุยเดียมาปูซาบุบาร์เนี่ยปวดตาคอยส่งอันนี้สุดเลยอันนั้นโน่นนั่นนั่งกับยามาโน่พยายามสิคนนี้ยาเรมอนะอีเอ็ดากูเว้ยแล้วพ่อยี่ดีโน่นบ้าไหมยามาเนี่ยพยายามสิอันนั้นเนี่ยดูเลยแล้วผมว่าเด็กเขาสบีไหม พี่ผมเนี่ยบ่มีดอกดอกเขาโซบีนักเขาโซบีตาดูขอบีเดียวธรรมดาไปผมพญาไปเนาะแต่ยังอาลุลเลอลีดีจีเยนลวนลีดีชาดาเดี๋ยวหน้าดีเดจิมาเดี๋ยวผมยังไปทาบีดอกยิ่งยิ่งดัดดัดน่าจะบุญสุขใจยาวพี่พี่ประมาณไรสุขไปเนาะโบดากุย โซเอญีโซเอญีโยญีเมโนโพละโซโมโยญีเมโนละโซโมสีโคไวปะยาสีโคไวปะยาธัมมะโกอิธัมมะโกอิโซเอญี โยนีเมโนโพละโซโมโยนีเมโนละโซโมสีโคไวปะยาสีโคไวปะยาตังกะโกยีตังกะโกยีโซเอญีโยนีเมโนละโซโม สีโคไวปะยามีวะโกยมีวะโกยโซเอญีโยญีเมโนละโซโมโยญีเมโนละโซโมสีโคไวปะยา สยามโกยสยามโกยโซเอญีโยญีเมโนละโซโมโยญีเมโนละโซโมสีโคไวปะยาสีโคไวปะยาตามใจนี้ผู้โซไลจายาโอดาโกย สอนยิ่ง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 ย
ตบไกลกองเนี่ยโทษญาณมาสรุปบุญญาอสอตุนันนี่ตะคู่ฮ้อบ่บาเปตลอดคุณน่ะก็อิสัยมาเสียรอพญาเนี่ยสกาပြောတော့ဒီဆောင်นี่ကိုဖတ်ကြည့်ပါဦးဖတ်ရင်းเนี่ยဘုန်းကြီးอ่ะไอ้ဒီมาတော်တော်များๆမတိလောက်တဲ့စာသားလေးပါတော့အဲ့ဒါလေးကိုပဲတရားတစ်ပုဒ်လုပ်ပြီးတော့ဟောတော်มาပြောခြင်းน่ะก็တော့ သာသနာဆိုတဲ့စကားလုံးပါပဲ။ဘာလဲ။အလုံးတို့ဓမ္မဆွေတော်မျိုးတော်တွေသာသနာဆိုတဲ့စကားတော့နားထဲမှာရိုးဤပြီးရင်မနေဘူးလား။ဟုတ်ပြီ။ဒါဆိုရင်သာသနာဆိုတာဘာကိုပြောတာလဲ။အဆုံးမလီတော်လိုက်တာ။သာသနာဆိုတာအလုံးသာသမိမိတွေပါပြောဘာလို့ခေါ်။ အဆုံးအမဘယ်သူရဲ့အဆုံးအမလဲဒီဘုရားရဲ့အဆုံးအမဘယ်ဘုရားလဲဘောရမမြတ်စွာဘုရားရဲ့အဆုံးအမအဲ့ဒါလေးကိုသဘောပေါက်တာကိုလို့တယ်။ဘာဖြစ်လို့လဲခေါင်းစဉ်ကတာသနာဆိုတဲ့စကားလုံးကအရေးကြီးဆုံးပဲ။တာသနာဆိုတာအဆုံးအမပါတဲ့ဘယ်သူရဲ့အဆုံးအမလဲလို့ဘီရင်မြတ်စွာဘုရားရှင်ရဲ့အဆုံးအမ ဒါဆိုရင်ပရိသတ်ရေမြတ်စွာဘုရားရဲ့အဆုံးအမတွေကဘာတွေလဲလို့ကိုဘောဓဘာသာအချင်းချင်းပဲဖြစ်ဖြစ်ဘာသာကြားကပဲဖြစ်ဖြစ်မေးပါပြီတယ်အနစ်ချုပ်ပြောရင်ဒါဆိုရင်သာသနာဆိုတာမင်းတို့ဘုရားရဲ့အဆုံးအမလို့ပြောရင်မင်းတို့အဆုံးအမဘုရားရဲ့အဆုံးအမဆိုတာဘာတွေလဲလို့ပြီးရင်ဘာတွေပြောအင်းဘုရားတော်ကလည်း ໂຕອີໂຕອີພີ່ແນ່ກະບໍ່ເລຈໍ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 ໂຕອີໂຕອີພີ່
ปัญญาญาณมีหมดล่ะสรุปว่าตัวนั้นမျိုးပြောရင်တစ်မျိုးတော့နိုင်တယ်ဟုတ်လားဝန်တူးတော့ရိုက်တယ်ဟုတ်လားတိလာရေတိလာရေသမာဓိရေပညာရေဟုတ်လားတော့တိလာဆိုတာကတော့ဒါအာလုံးသိမိလားကိုကျင့်တရားယူဆင်ဖို့သမာဓိဆိုတာကလွတ်နေတဲ့စိတ်တွေကိုတည်အောင်ထိန်ဖို့ ปัญญาဆိုတာကတော့အေးကိလေသာနေတွင်းကနေလွတ်ကင်းတဲ့ဝိပဿနာဉာဏ်မညာဖို့ညာပညာကြီးစားဒီစကလုံးလေးသုံးလုံးကတူများကိုထိခိုက်တာပါတာတူများကိုနစ်နာတာပါတာရှောင်ရောင်ရိပ်ရိပ်နေတော့ပါရဲ့လားမပါဘူးစတယ်ကခွန်ကြီးတို့ရဲ့သာသနာအဆုံးအမတည်ဘယ်သူကမှသာစီနာစီမပါဘူးလိုက်နာတဲ့လူတိုင်းချမ်းသာဖို့ ကိုကျင့်တရားမကောင်းတဲ့လူဒီတော့ခါကြီးမှာကြိုက်တဲ့လူရှိတယ်။ဘုရားဘာသာတွေတည်းမကြိုက်တာလား။ကျန်တဲ့ဘာသာတွေရောကြိုက်တယ်လား။မကြိုက်ဘူး။ဒါကြောင့်ဒုပြဆွာဘုရားရဲ့သာသနာဆိုတာကိုအနှစ်ချုပ်ပြောရင်သီလရယ်သမာဓိရယ်ပညာ။အဲ့ဒီသီလသမာဓိပညာကိုပဲနောက်ထပ်အနှစ်ချုပ်ထပ်ပြီးတော့ကျင့်လိုက်ရင်ပြောလိုက်ရင်ဝိနည်းရယ်သုတ်တန်ရယ်အဘိဓမ္မာရယ်။ဘာတွေလဲ။
ใจเด้บาตากันนี่ลีลาลงยาได้เบยมามาพั่วมาทาอูปริไตวิตกะตองวะบาลีโนลีลามะละยะมาโนลีลามะละอัฏฐกะราโหลีลามะละดีกาโหลีลามะละเผยพ้อนี้เบยลูซีมาตองตั้วเสียมะโลดีกะนี่อินเทอร์เน็ตกะนี่ดาวน์โหลดลงไปจีนเอามะยาอูล่ะปะเยเด้โซเรกะปริไตโกอัฐโกผีปะเยเด้โซเรกะจ้องโดละมะจ้องโดจ้องเสียมะโล ยศวาบียาฮอเนวินีตุฎฐะอภิธรรมะนี่อกုံลงโกเจเนตันจิยะมาโดอกုံရှိတယ်ใจได้ภาษาဝင်ลาပြီးတော့ลั่นจีซ้ําပါတဲ့တရားရောက်ကိုမပြောနဲ့ပြိတ္တိအားလုံးကိုခြုံပြောတဲ့တဲမှာတော့จันတန်းเนี่ยစကားရှုပ်ရင်းเนี่ยစကားလေးတော့မပါဘူးအဲ့တော့သူများတို့ထိခိုက်တာမပါတဲ့ဝီနီตุฎฐะอภิธรรมะအဆုံးမတရားများသည်အားလုံးยศวาဘုရားရှင်ရွှေနှုတ်တော်ထွက် เตียสกามาဖြစ်ပါတယ်เอตาทีทีเป็นเนี่ยตาตนาโลขอပါတယ်ရှင်းမလားရှင်းပါပြီဗျာဒါဆိုရင်အဲ့ဒီဝိနည်းသုဒ္ဓဗိဓမ္မာသီလသမာဓိပညာတို့ပြောတဲ့သာသနာကြီးကိုတီထောင်သွားတဲ့ဂေါရမမြတ်စွာဘုရားတည်မြန်မာနိုင်ငံသားလားမှန်ပါဘူးဗျာဟုတ်ဘူးလားမှန်ပါဘူးဗျာရှင်းပြီးသားမှာမွေးတာမဟုတ်ဘူးလား อ๋อไม่ดีบ่าวชุบีตาเนี่ยเนี่ยอยู่นะถ้าส่วนแกญาติญาณနိုင်ငံมาตั้วหมู่นี้เนี่ยญาติญาณดูမျိုးล่ะไม่ပါဘူးဗျာอ๋ออะถ้าแลหมอบ่จิญาติญาณနိုင်ငံตาแลหมอบ่ตะเจ้าโหยောက်ပြီးတော့ตะเจ้าနိုင်ငံมามวยได้ญาติญาณดูမျိုးแลหมอบ่ตลอดโดอาลงเนี่ยနှလုံးသားထဲมาไอ้พญาရှိน่ะไม่ရှိล่ะไอ้พญาဟောခဲ့တဲ့เตียนี่ရှိน่ะไม่ရှိล่ะไอ้พญาเนี่ยต้าတော့ตางาฤดูจิญโญน่ะไม่จิญโญน่ะ ชีซันปริตัยหลุดท้ายเนี่ยနှလုံးသားတဲ့မှာတန်ဖိုးထားတတ်တဲ့တရားတွေကိုဟောပြီးခဲ့တယ်တော့တန်ဖိုးထားတတ်တဲ့လူရဲ့နှလုံးသားထဲမှာဖယားနဲ့ဆွေမျိုးမတော်ဘူးလူမျိုးမဟုတ်ဘူးနိုင်ငံသားမဟုတ်ဘူးတော်တော်အဲ့ဒီနှလုံးသားထဲမှာဖယားဆိုတာရှိမနေဘူးလားတရားဆိုတာတန်ဃာဆိုတာကြီးစံဘလို့အောင်းအောင်ကောင်းတယ် အဲ့ဒါကဘုရားပရိသတ်ရင်းမြတ်တဲ့အစောမသာသနာရဲ့စွမ်းအားသည့်အဲ့ဒီမှာပေါ်မနေဘူးလားပေါ်နေတယ်နောက်တစ်ခုစဉ်းစားကြည့်ရွှေတကုံစီတော်မြတ်ကြီးမှာပရိသတ်အထဲမှာမြတ်စွာဘုရားရဲ့ဓာတ်တော်မွေတော်တွေကိုထပ်ပနာသွင်းပြီးတော့တည်ထားတာပဲရှိတယ်တန်ဖိုးမထားတတ်တဲ့လူတွေကအုပ်ပေါ်ကြီးကိုရွှေချပြီးအလုံးရှုပ်ခံဖူးနေတယ်လို့ပြောတယ်တို့တကယ်ယုံကြည်ပြီးတော့သာသနာကိုတန်ဖိုးထားတတ်တဲ
ဖြစ်မသွားဘူးလားဖြစ်မသွားဘူးလားဘယ်သူမှမခိုင်မဲနဲ့အလိုလိုဒူးတွေညှို့ကြပြီးတော့ပူဇော်ခြင်းစီးတွေပေါ်မသွားဘူးလားသာကြောင့်ပြောချင်တာကဘယ်သူမှမခိုင်မဲလုတ်ခဲ့တယ်ဆိုတာကိုယ်တိုင်အတိပါပဲဒီဖယားမြင်နိုင်ရင်မဖူးရရင်မနေနိုင်ရှိမကိုရရင်မနေနိုင်မလူရရင်မနေနိုင်ဆိုတာလူသားတရားရဲ့နှလုံးသားထဲမှာအဲ့ဒီစိတ်ဓာတ်ရုပ်ဓာတ်တွေပေါ်လာဖို့ရတဲ့ သာသနာကိုတည်ထောင်သွားတဲ့ဒီဖယားမှာဘလောက်စွာအားတွေရှိတယ်ဆိုတာပေါ်မနေဘူးလားပေါ်နေတယ်ဒါကြောင့်ဘုန်းကြီးတို့ကသမိုင်းကောင်းတဲ့တို့မြတ်မှာဆိုတာအဲ့ဒီရက်စွာဖယားဒီနိုင်ငံမှာပွင့်သွားတာမဟုတ်ပေမဲ့မြန်မြန်ပြောကြဆိုပြိတ္တိုက်ဒီဓမ္မသောကမိသာသနာပြုစီလွတ်လိုက်တဲ့မထေမြတ်တွေကနေမြန်မာနိုင်ငံမှာပိဋကတ်သုံးဖို့ထင်ရှားစွာရောက်လာရာက ဘိသိက်ဘေမထေနဲ့ပေါင်းပြီးတော့သာသနာစားခဲ့တယ်ရှင်အရဟံနှစ်ပေါင်းနဲ့ပြောရင်ဘိသိက်ခရစ်နှစ်1049ခုနှစ်အထိအနောဒာမင်းတရားကြီးဟာအရှင်အရဟံရဟန္တာမထေမြတ်ကြီးနဲ့ပေါင်းပြီးတော့ဆရာတော်ကလက်လွှဲရင်းနဲ့အဲ့ဒီမှာ ခေါရမရှင်တော်မြတ်ဘုရားရဲ့သာသနာတော်မြတ်ကြီးကိုစတင်လို့ထေရဝါဒစစ်စစ်သာသနာအစစ်မှန်ကြီးကိုစတင်မတည်ထောင်ခဲ့ဘူးလားတည်ထောင်ခဲ့တယ်ဘာမှရှိတဲ့သာသနာလို့ခေါ်တဲ့အဆုံးမဘာသာလို့ခေါ်တဲ့ဘာသာတွေကိုလေ့လာရင်လည်းပဲပရိသတ်ပထမဆုံးပေါ်ခဲ့တာကဟိန္ဒူဘာသာဒုတိယပေါ်လာတာကဂေါရမမြတ်စွာဘုရားရဲ့သာသနာတတိယပေါ်လာတာကခရစ်တော်ရဲ့ခရစ်ယာန်ဘာသာ နောက်ဆုံးပေါ်လာတာကမိုဟာမက်အစ္စလာမ်ဘာသာစီနီယာနဲ့နှစ်နဲ့ပြောမယ်ဆိုအများကြီးကွာပါတယ်အဲ့တော့အစဉ်အတိုင်းနဲ့ပဲအဲ့ဒီလိုရှိလာတယ်လို့မြန်မာနိုင်ငံကိုထွန်းလင်းတောက်ပခဲ့တာလည်းပဲပထမမြန်မာနိုင်ငံတော်ကြီးကို
อนอทามินีก็ตีทองพี่တော့ตูตีทองเนี่ยไอ้ไอ้เฉยมาเว้ยยัสวะพะยาเนี่ยตาตนารอเมญจี้ก็บาตะคาเนี่ยสัตตินโหรินี่มามิ้วซีฉะไล่ดาบะเย็นอนอทาเนี่ยเล็ดตักก็ตาตนาบะลောက်ท้องกาเกเลยสว่าดีกะนี้ปะกังโกเปลี่ยนจี้ตะไมอไข่มาไม่ศีอูล่ะเออตะไมกองเนี่ยโดมญามาโหล่ะบ่ล่ะแต่อย่างโบราณบาตาดิดีกะนี้เปียวนี่เลยฮ่าอมโยบาตาตาตนาสร้างช่อยี้สร้างช่อยี้สร้าดี ဒီကနေ့ညမှာအင်္ဂါနဂါနေ့ပို့လိုက်တာလည်းမဟုတ်ဘူးဒီကနေ့ညမှာရောက်လာတာလည်းမဟုတ်ဘူးလွန်ခဲ့သောခရစ်နှစ်2024ခုနှစ်ကလေးကဘုရင်တော်ထာစတင်ပြီးတော့မျိုးစေ့ချပြန့်ပွားလာခဲ့တဲ့ဂေါရမမြတ်စွာဘုရားရဲ့သာသနာကြီးဖြစ်ပါတယ်ဟုတ်ရဲ့လားသို့တော်အဆုံးအမတွေဘလောက်ပဲနှုံညံ့သိမ်မွေ့ပြီဘလောက်ပဲကောင်းတယ်လို့ပြောပြောဒီကနေ့ကြည့်လိုက် ပွင့်တော်မူခဲ့တဲ့ဂေါရမမြတ်စွာဘုရားဖွားတော်မူခဲ့တဲ့နိဗ္ဗာန်နိုင်ငံဂေါရမမြတ်စွာဘုရားဖျားဖြစ်ကိုရောက်ခဲ့တဲ့အိန္ဒိယနိုင်ငံဒီနိုင်ငံထဲမှာပဲဘုရားဖွားနိဗ္ဗာန်မှာဖွားတယ်ဖြစ်တာကဂေါရမမြတ်စွာဘုရားမဟာဗောဓိပင်နဲ့ရွှေပလင်အိန္ဒိယနိုင်ငံမှာဖြစ်တယ်ဟောတာကလည်းတရားဥဒ္ဓမစကြာကခေါင်းကြီးတို့ကြောင်းတက်ခဲ့တဲ့ဗာရဏသီကမိဂတအောင်တော်မှာဟောတယ် ပရိနိဗ္ဗာန်စံတော့ကုသိနာယောမန္တာမင်းတို့ရဲ့အင်ဂျင်တော်မှာစံနေကြည့်မွေးခဲ့တာကနိဗ္ဗာန်နိုင်ငံဖွားခဲ့တာရေခေါင်းခဲ့တာရေစံခဲ့တာရပဲနိုင်ငံအိန္ဒိယနိုင်ငံဒီပုဂ္ဂိုလ်ကြီးရဲ့ဒီလောက်နုံညံ့သိမ်မွေးတဲ့တရားတွေဒီလောက်ကောင်းမင်ကောင်းညာတော်လည်းပဲဒီကနေ့အဲ့ဒီနိုင်ငံတွေမှာထွန်ကားနေတာဘယ်နိုင်ငံမှာထွန်ကားနေလဲမြန်မာနိုင်ငံမှာ ဘာကြောင့်ပြက်ွယ်သွားတာလဲဘာကြောင့်ဒီနေရာမှာထွန်ကားနေတာလဲဆိုတာလေးကိုအပြေရှားဖို့မလိုဘူးလားအေးတကယ်ဆိုရင်ဒီကနေ့အချိန်ကမှာအိန္ဒိယကထွန်ကားပြီးတော့မြန်မာနိုင်ငံကနေပြီးတော့အိန္ဒိယစီတောင်နီးခံရမဲ့ပုံစံပထဝီနေသားရဆိုရင်ဒီလောက်ကြီးကျယ်တဲ့နိုင်ငံကြီးမှာဒီလောက်ထွန်ကားခဲ့တဲ့သာသနာကြီးဘာကြောင့်ပြောက်သွားတယ်လဲအဲ့ဒီမှာပြည်တိုင်း နောက်ဆုံးကစောင့်ရှောက်ရေးဆိုတဲ့စကားလုံးကိုပါလာပြီအမျိုးပါသာသာသနာစောင့်ရှောက်စောင့်ရှောက်သူတွေနေသွားတဲ့အတွက်ကြောင့်ဖြက်စည်းတဲ့ပုံကိုယ်တွေဝင်လာနိုင်တယ်ဖြက်စည်းတဲ့ပုံကိုယ်တွေအင်အားကောင်းသွားတဲ့အတွက်ကြောင့်မြတ်စွာဘုရားရဲ့မျိုးစေ့ချခဲ့တဲ့သာသနာတည်ခဲ့တဲ့နေရာတွေဒီကနေ့ကျန်နေတာဒီပေါ်အိန္ဒိယဟိုဘက်သွားရင်အင်ဒိုနီးရှားမလေးရှားဟိုဘက်သွားရင်ပါကစ္စတန် အာဖဂန်နစ္စတန်ဘင်္ဂလားဒေ့ရှ်ကျွတ်တော့ရဲ့ပတ်ပတ်လေနိုင်ငံတွေမှာပြည်သိုက်ကုံသွားပြီအဲ့ဒါဘာကြောင့်လဲဆိုရင်နံပါတ်1စောင့်ရှောက်တဲ့သူတွေညံ့ဖြင်းလို့နံပါတ်2ထိုးပေါက်တဲ့လူတွေအားကောင်းစောင့်ရှောက်တဲ့လူတွေရတယ်ပဲကို့ဘာသာသာသနာရဲ့တန်ဖိုးကိုလေးလေးနက်နက်မခံယူထားတော့ရောရင်ရောရင်နဲ့ပြည်သိုက်ကုံသွားလိုက်တာတဲ့ အမျိုးပါပြောင်းမသွားဘူး။အမျိုးပြောင်းပြီဆိုမှတော့ဘာသာကြံအောင်မလား။ဒါကြောင့်ပြည်သိုက်ဘာသာနဲ့လူမျိုးမှာလူမျိုးကိုအရင်ချိုးရင်ဘာသာကျိုးတယ်။လူမျိုးကိုချိုးလိုက်တာနဲ့ဘာသာကျိုးပြီဘာသာကျိုးတာတွေများလာရင်အဲ့ဒီသာသနာတည်အောင်မလား။ဘလောက်တကောတော့အနန္တနဲ့ကြီးမားပါတယ်လို့ပြောပြောအဲ့ဒီ ဘာသာအဲ့ဒီသာသနာကိုကိုယ်ွယ်စီကတ်နေတဲ့လူမျိုးတွေကိုနီမျိုးစုံနဲ့စီဝါးရေးနဲ့တမျိုးလူမှုရေးနဲ့တမျိုးပညာရေးနဲ့တမျိုးနိုင်တဲ့စီနဲ့တမျိုးအချိုနှင်းနဲ့တမျိုးအခါလေးနဲ့တမျိုးပရိသတ်ရေရောကျော်ပြီးတော့ဝါမျိုးနိုင်ရင်အောက်မလီအမျိုးဆိုတဲ့စကားလုံးတစ်လုံးလောကလယ်မှာပျောက်သွားတာနဲ့ဘာသာနဲ့သာသနာဥကျိုးမသွားဘူးလားဥကျိုးသွားတယ်ဒါကြောင့်နာမည်ကအမျိုး ပါသာသာသနာစောင့်ရှောက်ရေးဘာအရေးကြီးဆုံးအမျိုးကိုစောင့်ရှောက်ရမှာအရေးကြီးဆုံးပြောအေးဘုရားဘာသာဝင်လူမျိုးတိုင်းရင်းသားမျိုးတွေအားလုံးကိုအပြန်အလှန်စောင့်ရှောက်ဖို့မလိုဘူးလားစကားလုံးသုံးလုံးရှိပြီမဲ့နော်ပရိသတ်ကြီးအထင်မကြီးနဲ့ အဲ့ဒီအမျိုးကိုဥချိုးအောင်ချိုးလိုက်တာနဲ့ဘာသာကျိုးသွားပြီသာသနာကျိုးသွားပြီအဲ့လိုအမျိုးကိုဥချိုးခံရလို့ဘာသာနဲ့သာသနာကျိုးတဲ့လူတွေများသွားပြီဆိုရင်တ
Tadi pengiru naingan ini be India, Bangladesh, Pakistan, lupa siapa tuan lah. Siapa tuan ini? Dajau nampak di pemiuku, atau sahaja. Kita, pada mana mana naingan itu di tangan ini, noda minyak. Ini mah, pemiuku belau di sahaja lain leh saya. Ini kerana tongkan ini, ajiji lokor, misal ini, bahadra, mandra, warari, aku nongo. Aku orang orang berita dah adu ribe, asyik orang ni semua dah adu berita dah mudah om. Adu ribe, aku orang berita lucu, aku orang orang pada dah dah nak cakap itu. Eri lumiori kali, sabi itu, tingkah kau lain dah. Ini berita ini, kau siapa, ngapnya, bosu pihon tu sura dah. Kau siapa ngadia pihon, aboji berita dah mau berita, aboh pihon tuan, aku jamnya, aku ni kapian dah tuan. Bosukian le, elove. Kalau be noda meninga, Brahma jemanengan noji go di cawmi do, cuza asyaran batinya jine, tadanai go thonga aw, cuza ketol lebe le. Ni bangkonya caw set dene ya, tiupi men letter le yau yo. Noda meni di cawge le, Brahma jemanengan noji di piasiyeng go kangiare. Tinggalan itu boleh dia jauh sama kau. Nibangkan dia joli aduan bahwe dia ubi menta lari kerja lo. Tu boda bada sura bada dia jadi ujo mudaum lah. Enapa? Amiogo ini cholai dah bada yo tada na yo ujo mudaum lah. Jodohari dah jauh. Nampak ni jadi ciri sahaja mata biu bapa ni. Amiogo sahaja apa? เอาอย่างนั้นเออเดี๋ยวช่วยบอกเลยพ่อโมนัวมีโอดายมีโอดายเนี่ยชอบบอกเลยนะเนี่ยแต่วิโรโลว่าไอ้ที่กิจเราพ่อโมนูเดินหน้าเนี่ยตาบ่อเนี่ยก็มีมารียังมีเนจีเวเนี่ยบ้ามาลูดามูเนี่ยอากัวราดิโอเนี่ยคลาลาบเนี่ยอากูเสียชีเนี่ยไอ้เราพ่อโมนัวบอกเลยบาร์เนี่ยสิที่อันเนี่ยอาดังอาเซเนี่ยยาวตัวดูดูนั่งหันเนี่ยเราก็ทำนิมโยเองอาบารมีพีพีเนี่ย สิ่งที่อาจจะรับได้ในรอบเยาว์วัยบริได้ลำบี้ยาลูกเจนโอ้กุมยาสีเลยลำบี้ยาสีพิจารณาบ่เข้าใจไหมล่ะตาดันเอาไปจีจีลูดาเอาไปจีตั้งเอาไปจีจีลำบี้ยากุมยาสีเสียงาลำบี้ยาสีเนจีลำบี้ยาลูกตัวเองอะไรแล้วเราโกจีอะไรแล้วเราโกตัวเองอัตนาโกจีอัตนาโกตัวเองมาบ่ที่กันนี่ พูดได้แบบนั้นเนี่ยเป็นมาตั้งอารมณ์เนี่ยจีนัยถ้าเกิดกูไปดูคนนี้เนี่ยมีอะไรอย่างจูซานี่เนี่ยตั้งอารมณ์นี่เนี่ยตั้งอารมณ์ยี่เนี่ยไม่ใช่หรอกดูไว้สัญญาเลยเว็บรีดได้เลยคนยุ่งไม่ส่วนคนยุ่งรอยอะไรที่กันเนี่ยเขาก็ได้ดาวกับว่ากูแล้วทำแบบนั้นถ้าเกิดบ้านเราไม่ได้พูดได้สิเนี่ยนิยามเราไม่อุดังอ่ะยามานี่งั้นกูจะยามาจีด้าเสียนี่เนี่ยกับว่ากูต้องเอามาลูกเขา เออตัวเงบียนจีบีโร่ตัวอาซาเรียเงบียนโอเมียมาบ่ตัวอาซาเรียมีโคเวจูซาเราโดนด้วยจูซาเรามาบ่เลยที่ก้าวไกลนั่งเงาเปล่ามีโนยามลาเรียเขวเนจีมาโร่เขวเมดุยมาบ่กูตัวเรนเนี่ยมาลากาวซะจับบุล่ะจับบุยมาเจอโร่เออเราโกตัวเรนเนี่ยมาลากาวด้วยเดี๋ยวเนี่ยเดี๋ยวตัวเรนเลี้ยงที่จีเลี้ยงขยันจีโน่เจนยามบ้ามายามาเอรีโน่มาเก้าเนี่ยบักกาจีด่า เออเราไปได้ยามาอุยามาลูกจีนวันนี้มวยจีสุดาไปได้มวยเด็กก็เล่นเทมาสบีดอปาลาเรลูซีนะพวกยามาเนี่ยงานไปได้ตัดทีดีตัวอเมริกันอ่ะทุกยี่ดีช้าไปได้ละเฮ้ยทีนี้เวชาลาดาบาเบกัวเลเวอเมริกันซาดีกงอทีนี้ไปแล้วเอรีโนชามิสเวมียันเฮ้ยมุลาอีซาเรงาโกเรนชาบีโรโกคงอันเนทีโซยาวมาจูซาเบเน ไปดูมีคนมาลุยามาเลยเส้นจามาดอแต่เราเอาอย่างนี้เลยสิ่งเราคู่กันนี้เนี่ยด้วยมาพอเข้าใจไหมล่ะถ้าอย่างมีโอโกโก่สาวชาวป้ามีโอโก่สาวชาวเองบาดาดีตัวโตใครนี่เลยตาดานาดีมีโอเนี่ยบาดาตีนี่ตั้งยาตาดานาดีสมารีดีอาเจ้าบาปูถ้าอย่างนั้นบัดดี้ยังจะจีจูจีจีสาวชาวยามากะมีโอโกโก่จีจูจีจีสาวชาวป้าเข้าไป ถ้าสมบูรณ์ได้ที่อยู่บีเมนแล้วจะยาวดอกยามาเนี่ยงานอีกแบบเยอะเลยจะต้องมีปัจจุบันเนี่ยเนี่ยมันยามาเนี่ยงานอีกแบบเยอะเลย
อนาถามีเนี่ยရှင်อรหันต์ผู้บ้างพี่တော့ตีอย่างล่ายอย่างโหลท่องเปี่ยวเกเรตาตนาကြီးเนี่ยดิกะนี้อธิกบ้าตีตะเวตัตติตีมณีอูล่ะตัตติตีนี่เนี่ยだจ้ะโทနိုင်ငံมาเบบาตาตีตะไมยောင်းเนี่ยอสะซုံးอู้เกดาเลยสอยเปาะพี่ล่ะถ้าเป็นวันเนี่ยเสียก้าวน่ะตะไมก้าวเกเรไอ้โทญาติมา ပထမမြန်မာနိုင်ငံရောကြီးကိုစတိတောင်ခဲ့တဲ့အလွန်တန်ဖိုးမပြတ်နိုင်တဲ့ပကံဒေသတောင်ဒီကနေ့ပရိသတ်ရဲ့ဘာသာကြားတို့ရဲ့ထို့ဖောက်အားဘလောက်တောင်ကောင်းလဲဆိုရင်သူတို့ကပရိသတ်ရဲ့လူ၅ဦးလောက်အင်ဂျင်နီယာကြီးရှိလာပြီဆိုရင်၅အိမ်ရှိရင်သူတို့ရဲ့ဖခင်ကြောင့်တခုတည်ပြီကြီးစားဟိုတလောက်ဂျာနယ်ထဲမှာဖတ်ရတဲ့ညောင်ဦးမှာအဲ့ဒါကြီးစောင့်နေတဲ့အတွက်ကြောင့်နဲ့ဒေသခံတ
ဒီနေ့ဘုရားရှင်ကြောင်းစရာကောင်းတယ်ဒါနဲ့ဟိုကျုပ်မပြောသေးဘူးဆက်ပြောမယ်တခါပြိဿရေဘယင်းတော်မင်းတရားကြီးလက်ထက်ရောက်လာတော့တထောင်500ငါးဆက်၅ခုနှစ်မှာတဲ့ဆိုတော့အမျိုးပါသာသာသနာအောက်ကျသွားတာကိုအတင်းပြန်ဆွဲတင်ပြီးတော့ဒုတိယမြန်မာနိုင်ငံတော်ကြီးကိုတည်ထောင်ခဲ့တယ်ဟောအထက်ပြန်ရောက်မလာဘူးလားဘုရားတော်မင်းတရားကြီးလက်ထက်မှာဒုတိယမြန်မာနိုင်ငံတော်ကြီးဒီပြိဿရေမြန်မာလူမျို
ตะบอเตียรี่ตะคู่ที่เนี่ยมาปอตั้วไปจ่าชုံးเลยสร้าเลยอเมียนหวยอ้อมเมียนนี่เลยสร้าเลยอเมียนหวยหอบพี่ถ้าซื้อเบี้ยนอมินเดียจี้เนี่ยตีตองกันเนี่ยปฐมญาติมาနိုင်ငံတော်ကိုတီယိုပြေမင်းကဖြတ်စီလိုက်ပြီမဲ့ နောက်တစ်ချိန်မှာပြိဿရေဟမ်အနောဒာမင်းတရားကြီးရဲ့တီထောင်ခဲ့တဲ့ပထမမြန်မာနိုင်ငံကတော့တီယိုပြေမင်းကဖြတ်စီလိုက်ပြီမဲ့အေးဘုရင်တော်မင်းတရားကြီးကခရစ်နှစ်1559ခုနှစ်မှာပြန်ပြီးတော့တီထောင်လိုက်ပြန်ပြီတဲ့တခါပြိဿရေဘုရင်တော်မင်းတရားကြီးတီထောင်ခဲ့တဲ့အဲ့ဒီမြန်မာနိုင်ငံတော်ကြီးကိုပဲနတ်ရှင်တော်ဆိုတာပြိဿရေကြားဖို့တယ်မဟုတ်လားဦးကြောင်ကြောင်ရှင်မင်း ဟုတ်တယ်မဟုတ်လားဒါကြောင့်ဦးကြောင်ကြောင်ရှင်မင်းတွေကိုခင်ဗျားတို့မကျင်နိုင်အသိမဆဲနဲ့အဆဲမဲ့ဆိုမြမတမဲမှာဦးကြောင်ကြောင်ဘရင်နေပဲရတယ်အဲ့တော့ဦးကြောင်ကြောင်သူ့လက်ထက်လဲရောက်ပြိဿရေဒုတိယနိုင်ငံတော်ကြီးမြန်မာနိုင်ငံတော်ကြီးပြန်ပြီးတော့ဖြည့်ဆည်းခံရရပြန်တယ်။ဘာဖြစ်လို့လဲဆိုရင်ဘရင်ပြန်ပြောင်းကြမယ်နောက်တစ်ခါတော့ဆက်ပြောင်းမယ်မသိနဲ့တခါတတိယမြန်မာနိုင်င
ကိုမြန်မာနေနမိတ်ကိုတပြားမှတလက်မှမအယော့မခံဘဲနဲ့တတိယမြန်မာနိုင်ငံတော်ကြီးကိုဘင်းအောင်အလောင်းတော်အလောင်းမင်းဘုရားကြီးဦးအောင်ဇေယျကနေပြီးတော့အလောင်းဘုရားကြီးဦးအောင်ဇေယျတည်ထောင်ခဲ့တယ်။ကဲတည်ထောင်ရဲ့တည်ထောင်ရဲ့ပြည်သက်နှစ်ပေါင်း 84ကနေသူတို့လင်မြားပါပါမတော်ဘူးလားတကယ်ဆိုရင်တော့ပြိဿရေအဲ့လောက်အတုံးမကြတယ်မင်းအဲ့လောက်တီတာပဲတော်တော်အံဝော့ကောင်းနေတယ်ဟုတ်တယ်မဟုတ်လားထိကနေဆိုရင်ခင်ဗျားတို့ကြားဖို့မှာပါစုရေစုရေဟုတ်လားအဲ့ဒါပြိဿရေကျွတ်ငယ်ငယ်ရဟိုရေးစိန်တော်ညီဝင်းစိန်တော်လေပါတော်မူကနားတော်မူတယ်မဟုတ်လားအဲပြိဿရေ สุยสุยเนี่ยแหละทีกระเนซอ๋อจตุงเงินเงินเนาะดีมิ้นซาเนี่ยกว่าตะคันละเลสุยสุยเว้ยขอเนี่ยเอ้อน่ะปริตัยตูขอได้สุอ่ะท่องจูล่ะตูขอได้สุอ่ะท่องไม่จูได้อาการเจอตะกုံลงเนี่ยแหละอศีไม่มีเหรอปริตัยตูว่าเปี่ยวๆเปียงเหรอปริตัยอะลองมินเตียอู้อ่องเสียตีท่องแก่ได้ตติยะမြန်မာနိုင်ငံတော်ကြီးကိုဘယ်သူဖြတ်စည်းသွားလဲတီပေါ် ဒီပေါ်ဆိုတဲ့ပေါ်တော်တော်နဲ့ဖြည့်စည်းသွားတာပေါင်းနာကိုကပြိတ္တရေဘုသူနဲ့ပေါင်းစုမရလနဲ့ထိကနေဆိုစုစုတစုတည်းစုနေလိုက်တာသွားရောအဲ့ဒါကြောင့်တော်ရန်နဲ့မစုနဲ့စုတိုင်းလဲဟုတ်တာမဟုတ်ဘူးဟုတ်လားစဉ်းစားကြည့်နော်ရှင်မင်းတပါးဆိုမှတော့ကိုတိုင်းပြည်ကိုအုပ်ချုပ်နိုင်စွာရှိရမှာပေါ့ အကျဉ်းညာစွာတော့ယူရတာပါပဲသူနေရာတကမှာနောက်ပြန်လှည့်ပြီးတော့ပဲမြေးနေမယ်ဆိုရင်ရှင်းရရောက်ပါမလား
ကဲဒါလိုက်ပါတော့တရိယာမြန်မာနိုင်ငံတော်ကြီးကြာဆုံးသွားပြန်ပြီ။အော်မြင့်နေနေကြသွားတယ်ရမြင့်နေရနေကြသွားကြပြီ။အာဇာနီဆိုတာပြိတ္တာရေတက်တော်တော်ကြာရင်တခါတော့ပြန်ပေါ်လာပဲ။ဒါဘုန်းကြီးတို့တွေလူလားမမြောက်မမွေးသေးပေမဲ့လို့ဘုန်းကြီးတို့အဖေတို့အမေတို့ခက်မှာပဲဘုကျော်အောင်ဆံပေါ်မလာဘူး။ တတိယမြန်မာနိုင်ငံတော်ကြီးပြည့်စည်ခြင်းကနေအင်္ဂလိပ်တွေခါနဲ့အုပ်ချုပ်လိုက်တဲ့ကျွတ်တော့နိုင်ငံဘာသာကြားလူမျိုးကြားတို့ရဲ့ထို့ထောင်းတောင်ကျောင်းဆောင်တွေပေါ်မလာဘူး။အဲ့ဒီမှာပြည်သားကြီးပေါ်လာတယ်ဆိုတာတော့ပထမမြန်မာနိုင်ငံတော်ဒုတိယမြန်မာနိုင်ငံတော်တတိယမြန်မာနိုင်ငံတော်မှာတော့အာမကောင်းသေးဘူးနော်။အေးအဲ့ဒီမှာဗိုလ်ချုပ်တို့နဲ့လွတ်လပ်ရေးရပြီတဲ့တတိယမြန်မာနိုင်ငံက
ตัวเนี่ยอ้อเสียก็ไล่ตาโหตะเนี่ยติจาสิ้นซาอยู่เนี่ยตู้อัตตะตีตาตองต้องเส้นจ่อนี่เว้ยสิดีจีซะโหเจ้าสุเนี่ยยาดูเนี่ยไถไถตันตันได้อยู่ก็ลึกๆเยี่ยวจู้ซาเกตาดิทีนี้ลุงเหงดิอ้อละอ๋อก็อตุโคบ่มากาวดิทีนี้ลุงเหงดิก็บ่งี้ตอรอเมียๆจี้เดเนี่ยเสียเนี่ย 40 လူငယ်တော်မဟုတ်ဘူးပြိတ္တရေဆံပြူသွားကြိုးရရစနေနဲ့တနင်္ဂနွေဆိုဘယ်နေရာရောက်လဲလက်ဖက်ရည်ဆိုင်မှာပြိတ္တရေကိုယ်အိမ်နဲ့မဟုတ်တခါနေလက်ဖက်ရည်တစ်ဖက်ကိုတည်တည်လေးမှာဟိုဘက်ကနေရှာနေရလက်ဒီဘက်ကရှာနေအမှန်ယူကအချင်းစင်းကွာနေပြိတ္တရေသူတို့အဖေနှစ်ယောက်ကိုပြန်ထိုးနေတာကြားလားကြီးစံပြိတ္တရေစဉ်းစားကြည့်ဘိုးကျိုးဆိုတဲ့အမိနဲ့တည်တဲ့အချိန်မှာအသက်လေး 30ဆောင်းရုံပဲရှိသေးတယ်ဟုတ်တယ်မလားပြောပြောချင်တာကအမျိုးခုစာတိကုံကိုစောင့်ရှောက်တဲ့နေရာမှာလူငယ်အားဒီမလို့ဘူးလားအတိညာနေရှိသလိုပေါ်တင်ပွင့်ရမယ့်နေရာမှာရင်းရင်းပွင့်လင်းပြီးတော့ဖြက်ဖြက်လက်ထက်ထက်မြက်မြက်လူငယ်တွေတိတ်ပြီးတော့ရေးကြီးပါတယ်အဲ့တော့ဘိုးကျိုးတို့ကိုကြည့်လိုက်ပေါ့အဲ့တော့ဘိုးကျိုးတို့ကပြိတ္တရေသရုပ်မြန်မာနိုင်ငံကြီးကိုတည်ထောင်ပြီးတော့လွတ်လပ်ရရအောင်ယူခ
ngaji poin no mau puno, tau dah biar. Masalah ke, oh fasa balal ni barang thane no jero mamiu cabu dah bersih. Fasa balal lebe, dilo be, terus meja bu adua be, pada jago dekare, lawaya biro niare bi, turu down down ni nene bola. Masalah ke ni ya, emang biok dua de, wni dia, tu bige dah be, alau dia alau bidhange. Jiza. Aku ya bihi, nawada dalabi kuat, tang dong ungguan le cahabi. Baikau mama jauh lo awmida. Turuale berita ye, ku amyo ku cinya na suara. Abi lune dulu je, baca ku mahai. Kau siapa kau na? Ida boi jauje naga. Sudam zaman dengan itu, bojo do ti tangke pi me. Di kini bojo do ti tangke le, edi sudam zaman dengan itu. Ya mama di, ya aw, piat ni le. ปกติไม่ยิ่งปนเลยถ้าตาเรียนเราด้วยดิสามีเนี่ยเรื่องอันนั้นเป็นเพื่อนซีมาดูได้หนุ่มบุญเนาะแต่ช่วยแต่ช่วยอยู่อะไรถ้าอันนี้เนี่ยเช่นย้อยเนาะดีเลยย้อยมาเว้ยดูได้ไม่บาบูดูได้ไม่โซบาบูตัวต่อดูได้ไม่โซบีเมมเบอร์ได้แต่กับเราสองอันเดียวกันนี่ปีเดียวอันนี้แต่กับเพื่อนปีไล่เตะส่วนอันนี้แต่กับมุ้ยเนี่ยเจ้ามุ้ยเจ้าได้ไม่ได้มาเบอร์ได้ปูรีเซียวมาแล้วเนี่ย อีเดียวจีน่ะอันนี้เด็กกับเราสองเนี่ยก็เนี่ยพี่เมียดานะยี่ไม่อยู่บ้านส่วนอันนี้ยี่ไม่อยู่เดี๋ยวตามมาชิวนะถ้าอยากเจอจีน่ะสุดท้ายยามานั่งงานยี่ก็โบโจโดตีทองตัวเก็บไปเมื่อที่กันนี่ที่เนี่ยซาดาโบจวยว่าว่าจะสุดเลยยามานั่งงานกับบ้าบ้าเบสเซ่มาชิเสียงหูมาชิวมาเลยนะเอาส่งมาพัฒนาเราไม่รู้เพื่อนเนี่ยบ้าจีจีมยามานั่งงานชามนี่เนี่ยหูเอาส่งมาซาจีเยี่ยงตัวเองนะ พ่อยินดีกับการที่จะให้ตัวมีเลยว่าดูข้ามพร้อมพ่อยินดีไหมนะงานอะไรอ่ะข้ามพร้อมยามาก็ว่าอันข้ามพร้อมยามาแล้วด้วยว่าเมียมาเราไม่จะเอาบุญจ้าวพี่เรามาบริจาคเองก็เลยไม่เชื่อใจเนี่ยยามาไม่ดีอยู่นะยามาที่บอกบาลว่าอะไรมาเลยก็ว่าเมียบุญเนี่ยมาที่ดีเนี่ยยามาได้จ้าวที่สุดมันกันทรีโอ้ยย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 ย
ပ
ပရိသတ်အဲ့လိုအပြောခံရတဲ့ပုံစံပဲဒီတော့ပြောနေတာကစောဒမြန်မာနိုင်ငံကြီးကိုဗိုလ်ချုပ်တို့တည်ထောင်ခဲ့တာအခုနှစ်တန်50ကျော်ပြီးတော့အစိုးရတွေတခုတည်းတခုတည်းပြောင်းသွားတာသူတို့ကတအိမ်မိတဲ့အိမ်မိတဲ့ဆောက်ပြီးအကုန်ချမ်းသာတော့တိုင်းပြည်တော့ဂုံဂုံဂုံပြုံပြုံပြုံမယ်လားဘာကြနေလဲအဲ့တော့ဒါပါတော့ဒါတွေပြောတော့ဘုန်းကြီးတို့နိုင်ငံရေးတွေမှာနိုင်ငံရေးမဟုတ်ပါဘူးပြောနေတာကဘယ
song shao fu malu la. Tamai kong here domya ma, anodha kurai me bodha bada tira wada asego di taong here, di tamai kong yigo, peasoya de balu dalo, balau desa mashibe, balau be biasi toare no, kyo kyo, pridae, asoya rani, pidu e ao choro ya. Maya babu, sene yame, nene se yame. ที่ตะไมงองนี้ก็อเมษะอธิมคันมาเนี่ยอาลงก็ตะเอ็งนี้ก็นี่พี่รอสร้างช่องโกอมิโยกงโกสร้างช่องตั้วเองอิ่มบอก็พญาจองพญาศีลนี่เปี่ยวตั้วมาล่ะโกอมิโยกงโกษาติกงโกสร้างช่องตั้วเมย์ส่วนโกกู้กวยนี่แหละโกพญาเนี่ยตาตนาวินีตุฎฐะอภิธรรมที่ละตมาริปัญญาโซเรอโสมาริดิกวยมาล่ะเอ้ถ้าอย่างอมิโยบาตาตาตนาสร้างช่องยีอภเฝ่ลุโซดอแล้วเวหอรี่บุญญีนี่ก็ลีเนี่ยเวอธิกสร้างช่องยาดานาแลอ๋อเปล่าไปยาลูเนี่ยสร้างช่องย
ตีบ้าวีรณาကိုတီချာသိတယ်မချင်ညာရေးလို့ဒီတိုင်းနေတာဟုတ်တယ်ပြိတ္တာအဲ့ဒါသူတို့ပြောတယ်ဒီခေကြီးကဒီမိုကရေစီဖြစ်တယ်အိုပန်နက်တော်တယ်နှလုံးသားတကားပေါက်ကိုဖွင့်ထားရမှာလူတိုင်းလာထအဘွားပြီးတော့မှခေါက်ခေါက်ယူမယ်ဟာလား กูอ่ะอาบัวแล้วหลอนตัวกูอ่ะข้องไม่ขอตัวอ่ะข้องขออยู่ได้เลยป่ะแต่ไม่รู้တော့ว่าอูตัวอ่ะดูจุๆเมเมกลอแล้วหลูเว้ยทวายอ๋อหละเอ้าน่ะอย่างปริไตอမျိုးภาษาศาสนาสร้างช่อยีโซไปแม้ลูกอမျိုးก็สร้างช่อยามากะอี้จี้ซုံးแม้หรอล่ะบ่ล่ะไอ้นี่อမျိုးก็สร้างช่อแล้วจู่ก็บอกดิกูรอตัวอ่ะแลเนี่ยกูสิอาหาจ้ะတော့ปามาจောက်တော့อติ้นฮ้อเนี่ยกูสิอยู่ขอลาจ้ะတော့กูรอตัวก็ขอยู่เฮ้ လာမပြောနဲ့လို့တရားတရားတော်မခေါ်နိုင်ဘူးအခေါ်သွားတဲ့ကောင်လည်းအထင်မကြီးနဲ့သူကလည်းအုတ်ထုတ်ဆောင်တော်တာပဲအဲ့တော့ပြောနေတာပြိဿာကြီးကိုအမျိုးခုံကိုစာတိကိုစောင့်ရှောက်ပါအတော်အထာမင်းကြီးငါတို့အဖေငါတို့အဖိုးလို့ခံယူပြီးတော့ပထမမြန်မာနိုင်ငံတော်ကြီးကိုတမိုင်းကြောင်းကောင်းကောင်းနဲ့တီထောင်ငါတို့ကိုဒီကနေ့ငရဲနဲ့ကုသိုလ်အကုသိုလ်နဲ့အကုသိုလ်ငရဲနဲ့နေပါခွဲခြားပြီးတော့ပြနိုင်တဲ့
ဒီအရေးကြီးဆုံးဖြစ်တဲ့ငါတို့ရဲ့ရွှေမြန်မာဆိုတဲ့တိုင်းရင်းသားအမျိုးနွယ်ကိုငါတို့ကအသက်ပြီးပြီးတော့စောင့်ရှောက်မယ်ဆိုတာလေးကိုခံယူထားရင်တမိုင်းကြောင်းဒီဆက်ကောင်းတော်မလားဆိုတော်မလားကောင်းတော်မင်းသဘောပေါက်လားအဲ့တော့ပြိတ္တရေတမိုင်းကြောင်းကကောင်းမယ်ဆိုမယ်လို့တော်တော်များများအခုလူလက်တန်းစားနဲ့စည်ရင်သားတွေနဲ့ဘုန်းကြီးတွေပဲဒီအတောင်အော်နေတာ เออตรุอ่ะปริตัยตะไมยองอ่ะก้าวมั้ยสมมุติตลอดเมียๆอ่ะกูลุละตันซาเนี่ยซีนซาดิเนี่ยพุ่งนี่ดิเป็นที่อตันออนี่ดาเออตรุอ่ะปริตัยจุตโตอิจิปิ๊ดเปียงนี่ปิ๊ดตะนาเสียก้าวเนี่ยตัตตวะนี้ดิโลกว่าตรุอ่ะทินทินมาบ่อ่าละกะลุชุบโลกว่าตรุอ่ะดอเปียวมาบ่อลุชุบดิเปียวมาบ่ซันชาเสียมะโลซีชาเสียมะโลปริตัยไอ้ตองพ่นเสียมะโลไอ้ไล่ลาปิ๊ดายะณีมาတော့ตรุอ่ะอิสิบ่อ เออเดี๋ยวหลูเนี่ยโกอ๋องโกอ้าเนี่ยชื่อตาลีโกฉุยตาซาชื่อตาลีโกย่าอ๋องชาพี่တော့ปริตัยโกอမျိုးตาธนาโกสร้างช่องเนี่ยดาปริตัยเกษะไม่อยู่ตูတို့ก็ดีกะนี้บวชอะไรมาอัฐกะเนี่ยโลติสสาผ่องทัวไปมั้ยนอกบวชจังจิตโตก็อัฐกะเนี่ยมาอาจารย์เนาะฮะโบยาตาပြောตูตีพุทธาเนี่ยฮะเอ้อปริตัยโกอမျိုးกงโกสร้างช่องบาเนี่ยผิดตัดเดตบอเตียนี้ ဒီကနေ့အားလုံးသိနေတဲ့သီဟိုလိုလည်းသိတယ်သီးလင်္ကာနိုင်ငံလိုလည်းသိတယ်အိန္ဒိယရဲ့ဟိုဘက်မှာကဲသီးလင်္ကာနိုင်ငံဒီကနေ့ဘာနိုင်ငံနော်ဗုဒ္ဓဘာသာနိုင်ငံပြိတ္တိဘာနိုင်ငံလဲဗုဒ္ဓဘာသာနိုင်ငံ
ဘုရားဗာသာနိုင်ငံသူတို့တမိုင်းနဲ့အဲ့ဒီလိုပဲပြေးနိုင်ပြေးလင်္ကာနိုင်ငံရဲ့တမိုင်းမှာဖြစ်တဲ့ပြဿနာလေးဖြစ်ပုံလေးကိုဘုန်းကြီးတို့ပြန်ပြောပြမယ်ပြေးလင်္ကာနိုင်ငံပြေးနိုင်သူတို့ရဲ့နိုင်ငံသားတကယ်ပြေးလင်္ကာနိုင်ငံသားစစ်စစ်လူမျိုးများသည်တော်တော်များများနှစ်ကြာကြာနိုင်ငံရဲ့အဆုံးအဖြားမှာပဲနေခဲ့ရတယ်။ဘာဖြစ်လို့လဲဆိုရင်အခုပြောသလိုပဲတဖြည်းဖြည်းနဲ့ပြေး
ဒီနေ့နေငါနိုင်ငံကြီးဟာထေရဝါဒဗုဒ္ဓဘာသာနိုင်ငံကြီးကနေပြီးတော့ထေရဝါဒဗုဒ္ဓဘာသာမင်းနေအုပ်ချုပ်ရာကနေနောက်ဆုံးသမီလဆိုတဲ့လူမျိုးတွေရဲ့ဘာသာကြားတွေအုပ်ချုပ်တာလေခံခဲ့ရတယ်အဲ့ဒီမှာဘုရားရုံငငယ်ကနေတည်တယ်ជីကလာជីကလာဆိုတာကြားဖို့နေမလားအဲပြိတ္တိပြိတ္တိရမှာလေជីကလာပဲခေါ်တာမလားအေးအဲ့ဒီမှာပြိတ္တိ อีลาราဆိုတဲ့ជីကလာတွေကလည်းသူတို့နိုင်ငံကိုလာပြီးတော့အုပ်ချုပ်ခဲ့ဘူးတယ်နှစ်တော်တော်ချာချာအုပ်ချုပ်သွားတာအဲ့တော့ဘာကြောင့်သူတို့ရဲ့နိုင်ငံသားမင်းတွေကတပြည့်တပြည့်နဲ့တိုက်စုံပြီးရပြီးရောက်ပြီးတော့ဒီอีลาราជីမင်းជីကလာတွေကဘာဖြစ်လို့အုပ်ချုပ်သွားတာလဲသမီးနာလူမျိုးတွေဘာလို့အုပ်ချုပ်သွားတာလဲဆိုတာလေးကိုပြိတ္တိုင်သမိုင်းလေးပြန်ရှာလိုက်တော့သူတို့ဒီလာကလေးကပြိတ္တိုင်နေစရာမရှ
ကျွန်တော်အိမ်မှာစာကျိုးလေးတစ်ခုပေါ်လာတယ်ငွေအသက်ပြားပြိတိုင်ပြောကြည့်ငွေအသက်ပြားတဲ့လာတဲ့အချိန်မှာအဲ့ဒီတင်းနေငန်းနိုင်ငံကိုအဲ့ဒီကြည်ကလာတွေလာတဲ့အချိန်ကဘာမဆူအကုန်လုပ်တယ်နောက်ဆုံးပြိတိုင်ဆင်ချင်းကျုံမြင်းချင်းကျုံမင်းလာအထီကိုလုတ်ပြီးတော့ငွေကိုရအောင်ရှာခဲ့တာအောက်တန်းကြတဲ့အလုပ်လေးတွေဘယ်သူမှအလုပ်ချင်တဲ့အလုပ်လေးတွေကိုသူတို့လုပ်တယ်ငွေစုမိလာတော့အ
Dino dino ne, asalnya, ko awgalu, mienhare kamu, tuji bala ne, laka kamu mau, laka kamu mau, berita ini, dua hari itu bom sih udah. Kini kini ne berita ini, ko laka kamu jore lu, fadi fadi ne, lebih izain lu, bolong mu lu, ceh lu, nalung lu, ya tau dah lu ne, cingko, ko berita ini, seni jaja ne, dingui adabiau, ya awsha, ni muzo ne, cuza sha, atau ya bi, soro berita ini. Yare niyama, yare mietkwaku, yare basane, yare awene. Tushi de basaline, shubi dama wene, weme bobya, uma yoya. Ah, wena miyama wena ene, weme bo. Shugo mima wene, wena ene, weme bo. Suraga, wia da biago bridai, auja noja, beduma malukine, logo, yare on lobido, suine, bridai, yi batabiare, mietkwaku, yare awene. Hello. ပြိတ္တိရေတခွက်ရပြီဆိုတဲ့ကဒီမြေပေါ်မှာကိုလှုပ်ချင်လို့လှုပ်လို့မရဘူးလားဒါဒီနိုင်ငံမှာပဲရှိတယ်နော်အမေရိကန်နိုင်ငံအင်္ဂလန်နိုင်ငံမှာပြိတ္တိဒါငါမြေခွက်ပဲဆိုပြီးတော့ငါစောက်ချင်တော့စောက်လို့မရဘူးဒီကနေ့ဒီစောက်လို့မရဘူးအဲ့ဒီမှာဒီကဘုန်းကြီးတို့ညီမနိုင်ငံဘုန်းကြီးကြောင့်အော့စ်ဖို့မှာဘုန်းကြီးတို့ရောက်ခဲ့တယ်ဆရာတော်ဒီကနေ့လက်ကဘာကြောင့်ဆရာတော်ပါဘုန်းကြီး
ညမစရာပရိသေဖုန်းကြီးเจ้าကိုဆုံးကလာမင်းအာကိုเจ้าကိုညအိမနဲ့အာယုကဒီလိုစိတ်နေရဓာတ်ကရှိပြီးသားအဲ့တော့ဟိုရောက်တဲ့မြန်မာတွေလည်းတရားမျိုးတွေကနေလာအောက်စိုးတိုင်းအောက်စိုးရောက်မှာပဲဇီဝဲပြီးချက်ပြုတ်ကတ်ဒီလိုနေတာကျောင်းတော်ဖေးမှာပရိသေညမမင်းကလေးတွေလာတီကြလေးနေလို့ရအောင်အကျဉ်းကြီးမဟုတ်ဘူးဆန်းနဘီကိုးဘီလောက်ပဲရှိတဲ့အဆောင်လေးဆောက်တာ เจ้าหน้าบีมีกว่าเลยมาสนนบีโกบีสว่าอเจยหมดตะแท้ๆเลยได้ตะแท้ก็บ่ล้อมเย็นตัวเลยฉีดันบ่ต้มบีนี่ต้มบีฉีดันบ่นี่เลยซ้อมแล่นอยู่ปริตัยฮะเปตนาตัตตะตะคาเรกองซีอ่ะนาเสบานาเสอ่ามินุบ่ผิดผู้โคบะเอียนมินุก็คอมเพลนตัดนี่บีมินุด่าอีซ้อมลูกตรุตไตนี่บีญะมาก็ญะมาบีตะถ้าโดมีนี่โดโดเวทาได้มีโดจ้องดีญะมาซ้อมน่ะบ่ผิดลูกเลยฮะ เมนูมีဆိုပေမဲ့လို့မင်းတို့တက်ရောက်တဲ့ဒီနားနေတာမို့အဆုတ်ခွဲနေနေတာနဲ့ပတ်ဝန်းကျင်နဲ့မကျင်တတ်တာဆိုရင်ဆောက်ခွဲမရှိဘူး။အဲ့တော့ဘာဖြစ်လို့လဲခေါ်ပါဦးမီးပေးပါဦးတို့ဘာမကြိုက်လို့လဲတို့ကဆူလို့လားဘာဖြစ်လို့လဲဘာပြောတယ်မလဲ။
Dulu ini nabi dah gaji ni, dulu cile piu piat tuan ni, eri asam wenara cilo melana lo, dulu miasi ni mah piu piat tuan lo piat biva, ada ke apa piat? Edo beri dah, tuan biro bojo lo miao tu mian engan ni, edo domi cina ji, awak openan ni sana, domi cina ji, malu le ada beri dah, nabi gua lo piat biva me, cawle mali lo, cintu esolo yang, cahmia ji lo beri dah. Cawalan mali ni, cenderung sebiji. Kita ada beri dah, kubi lupa dah. Aja mah beri dah, adi boi ni ada mili ni. Oh, minum sejajar dah bila boh, dua dino lola ini sejajar dah bila. Tuh tu, jinji ni lumiu tu, ni. Ini sejajar dah minhau semasuk la, fadil lola boh. Ada komplain dah lumi, anu melu ada. Oh, masuk bau boh, dua bodai naro memboh, dua. Tu miao sejajar, beromah lupa deh lumiu bahasa mahu boh. Jesus ini dah bawa ngah minu ini anak bisyal tu tak macam ye ubo minu angaru dilu labian biar angaru syadau syadin tu abian biar ni. Ini ngah mabri dah ni berabian ni degwal om ya sih itu ye tiang lalu om ya Allah. Sahaja dulu salom ya Allah. Beri dah ye anak bay boleh siapa le oh afi thule ni ada labi do tangwe ya ida tadi dulu lalu sahaja ni ada panam biar. Pembiom le tu melakai nega beri dah ye. Lama cilang, atau naya thong bida, pau bida, thong naya cut naya nak kui jah dora, mana ini, beri dah ini, padu naya. Hebat dua jual ni. Jual mesti guna jual jual keo, mana bida naya thong bida, bida jual, kerja dua jual naya thong jual mesti, mana beri dah ini, dua jual mesti, besar gua beri dah, abis kau naya dah, haram mahal naya, beri dah, hari naya. Hah? Hah? Ya rumah ni bila jauh jauh dah dua ni dia orang dia jauh lah. Elok beri dah ni. Ia betul niar. Mereka betul niar aku yang angkut kacang. Ia betul niar ya bisu lo. Takhari eri aje niar lo beri dah. Dah hoki kan? Oh, jodoh nengah ni berdike di bawah macam mana? Okay, si dah niar mewah kah beri dah. Niar mama niar subi dah ni lain dah ya. Agak lo beri dah. Hukau ni kau ni agak lo ni agak ni cuma doa lah. Tiga ni jaga ni, ah ozi agau ni. Eri kau ni ye komuni dia mah, siapa wena na agu lesi. Anak saya boleh di mah bani dia, tuju bojo dia, tari demi dia, nama dia dalam bani. Nah dah lepas beri dia, boleh lu adi dia, jom jodih lu yari ni agam lu dia. Ah hujan leh home, hujan malah home, hujan lu leh musuzabu, mahbu lu leh musuzabu. According to tu mian biara. Tu mian biara cara biara. Eh lo beri dia balai so. Ha, bahwe lo elu luli deh, bawa dana ni. Asyam biaya ni, turuga gue nama hobi melu. Aba, jono dina meliu siapa terada no, baru lalai lade asal ni mieli pobiya jono. Takara kabu asyam biaya, dia thongji pule kajono. Lama li tercetu, apa yang li nama kalai dana asyam bi dua lade. Hoga ni ka turugo thong lau cuibi me, turuga tingkat tau nadau maga mielu turugo terada. Jemaah yang ada beri dah, nampak yang mana mahu tuan tuju ke yang mau, lada, main lain sebi, main ngam diunda tu. Ah, dah ini dasi bala mewah mana? Kita alu je ni lah. Oh, ada lama dah jadi dah, betul dah le. Ha, tuan melunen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 , loyen loyen, kaumi. Jangan sudah kau biar, sudah kau biar orang jangan macam. Jangan biar orang beri dah, naja. Tiga dek ni betul dia, yang ada pucau siaga ni. Korang apa beri dah? Awdan cara alone, syabiro, ni betul dia aku, ya aw, jura. Tiga ni kira, atau kira, naga pobi dah. Beri dah, ludi sih ya ram boz ya, pun tak kong salai thane, wengwe wong ya usaha tu, ni mana yang aneh, adun aik deh lah, abon aik wen lah. Eh hari itu aw loja bala, balu meloja le. Beri dah, bama bazu malam, mati gay bu, bazu malam bazoga bu. Ko lumiori, ko banau, cebo, damu, damu, amiogom, zadi, kom, sausiao, ko, lawu ni deh, hoi ni jaro, beri dah. Ani hoi ni lah, hoi ni, ani hoi ni lah, malu, hoi ni betul, ye jangan, mana? Elo beri dah, elo pi ni deh, naja. Number di, wih tabiane, nawi. Number ni, ni betabiane, wabi. Number dua, mekanya, tadi tabiya, amari, nyamari, dori, doi di, doli di. Mie betam ya bi, mie kenyago tersen topi. Mie gua lile pai, taili kau ngau sa, kali kau ngau si, kau muni li pun. Lagi no, hukum ni nombor dua, laga mie ibi ma, ni malisu sausau ma po.
โชว์ไล่ได้สกาเอ้ตัวหลีหลูยูดามรู้อะยันตะโบก้องน่ะฮะโตมัมมาดิมีมาดิอ่ะไปปลุกกะลองนี่อะยันตะโบก้องน่ะบ่มาสั่นบ่บ่ว่าตื้อว่าปริไตเอ้เล่พ่อเลยแท้ไปแล้วเปล่าได้บ่งนี่ดอกมามะดิอะนี่พ่งนี่บ่ป่อเล่นบ่ติไปเลยกะละก้องน่ะตู่ๆเล่นบ่ติไปเลยเอ้บ่เอาหยี่ดอกกูเลยไปติไปแล้วตื้อว่าติยังติมาฮะเอ้อบริไตเจอเจินน่ะกะมีกัญญา งูยัดตะยาแล้วอะทุ่งไล่นี่ญีปะทะเมียแล้วขี้เหนียวซอกกุมณีอจีปွင့်ลาทาญีมาลีไจ้ได้อลุ่ยอตุ๊เมียตะติ้งซูกูยี้ตัวต้งติ้งไปมาบ่ต้งติ้งอ่ะเนี่ยปริไตอมณีก้องไล่ดาเบ่มาไม่ตั๋วบุดีญามาเบ่ลงมาโหละกะโตไปเมช่องติ้งมณีต่อไล่ดาเบ่มาไม่ตั๋วอูเฮ้ญีมาลีอภีเบียด้วยอภีอะกูรอญอมูหลอดอ๋อเปียวไล่เนาะโหลูจีเนี่ยด้วยจริงอภีโตเปียวไล่กูยี้โตกุญีมาบ่โหญ่นจุ๊บจิ๊บโพลุ๊กติมาบ่ ฮะปริตัยนอกก็นี่สะบุเด้งแล้วไปแล้วปีแล้วพี่ยอโอ้ญาติมาลีบวชตะตะลงกูอีเว้ซ่องๆเปียซิเฮ้บ่ลุ้งยินได้มาเนี่ยเตียวเทียะนี่ตะเอ็งน้องโหตะลอกอเป็ดข่อนํามาတော့ปริตัยมณีตัวลีเมธาเมธาลีอะธาเมเมอะเทพชูเลยตอตั้วบีปริตัยเนี่ย ใจตะหล่อพ่อพ่อนี่เสียทั่วโลดตีนๆแม้อะห่าမျိုးนี่มานี่มาတော့ဒီအမျိုးဘယ်လိုလောက်စောင့်မလဲအစကငါးစင်နာကတ်သွားလို့ပြိတိုင်း25တင်းလောက်သားဆိုရင်အမေဘာမှမပြောနဲ့တော့တောပေါ့ဗျာဒီလောက်ဆိုရင်ပြိတိုင်းကိုလည်းပဲဟွန်းအဲ့တော့ဘာကြီးလဲကြုတ်ပါပြောလို့လဲအဲ့ဒါပဲပြိတိုင်းကြာတော့ရှိတဲ့ဘုန်းကြီး၃သိန်းက၃သိန်းကဘုန်းကြီးရှိတဲ့၅သိန်းက၃သိန်းလောက်လျှော့ เสด็จตาตรงงาเตียนเลยตรงเตียนเราชอบพี่รอโกไดแม้ปริไตยตาตนาเปลี่ยนอยู่บ่ผิดดอกแม้แกวันเนี่ยเสียมากาวล่ะถ้าမျိုးดิอายีเสียลุบเปียวนี่น่ะหมูปริไตยเอ้ปริไตยตูเมียกูกูอัจฉินญ์บาตาตาตนาอัจฉินญ์พุ่นนี้บามาจังสอซาเยนี่พี่รอนี่ไอ้กองนี่ส่วนห่ากูมหาเยได้หลูดิอายีเว้ยอายีเว้ยถ้าจังตูรู้กูอเปียวเจินโหลหมูปริไตยตูรู้ดิบะลောက်ติสสารผ่องๆโดก็รอปริไตย อโชเนลาลาอฉินเนลาลาอคาเนลาลาปริไตมิซิมาโกยีโลนีบลุนีมะเลมิซิมาโกยีบลุนีโลเลยโยเรียตวาพี่รอซีเซนดออสายเนี่ยมาเมียงเลยฮ่าเดอสายเองก็ตะอายองนี่บีเดเอ้อเมช่องอะเมเดบาจองโชชิงงานคาผันเสร็จอกงช่องเด အဲ့ကြောင့်မေဇိမကိုကြီးလို့ပြောအချိုနဲ့လာလဲရှောင်းအချင်းနဲ့လာလဲရှောင်းအခါနဲ့လာလဲရှောင်းအခါနဲ့လာလဲရှောင်းတဘဝမှာနှစ်ခါမတည်ပါဘူးမတည်ခင်နေရတာလဲနေ့လေးလေးငါးချောင်းစေပရိသတ်ရဲ့ငတ်လို့တည်တဲ့မသာရှိတာမရှိပါဘူးပရိသတ်ရဲ့ကိုယ်အမျိုးကိုခြေစုံကတခြားဘာသာကိုသွားပြီးတော့အထင်ကြီးပြီးတော့ငွေကြောင့်အချိုကြောင့်အချင်းကြောင့်အခါကြောင့်လုံးဝအာရုံမပြုကြပါနဲ့ဘုန်းကြီးတွေကဟောနေပြီးတ
ตะไม้ก้องเฮ้เด้โดดะดิผิดน้อเนาะม้อดาเว้ชื่อเมโดดะซ้องไหนมามะล่ะอะจังกั่วกูสอกๆจาบาเบดูติสสาบ่ရှိสิရှိสิโมตูတော်มาดีโลลุติดาเว้โทแลတော့ตั้วบ่ลุจาบาเนี่ยหละตูอ่ะดีโลลุตั้วเด้ตูอ่ะเบท้อมาตูโลติสสาบ่ผ่าวพูซื่อเด้สิทธิ์แท้มวยบ่บ่ลุล่ะเอ้อบ่งยิงเปล่าดาตูเหมียวอะเป็ดบาล่ะ ဥပမာလေးနဲ့ရှင်ပြောတာပဲရှိတယ်အဓိကပြောနေတာကကိုယ့်ရဲ့အမျိုးကုံကိုအသက်နဲ့လဲပြီးတော့စောက်ရှောက်ပြပါတို့ပရိသတ်ကအမျိုးကုံကိုစောက်ရှောက်မှဘာသာကုံတီးမယ်အမျိုးနဲ့ဘာသာတီးရင်ဘုရားရှင်ဒီသာသနာအဆုံးမများသည်ကြိုက်တာနဲ့ဖြတ်ဘယ်တော့မှမပြတ်ပါဘူးပြတ်ပါမလားပြတ်ပါဘူးအဲ့တော့ဘိသိုင်သူတို့ကငွေရတပြားနဲ့စာလာတယ် ဤတကွက်ကိုရအောင်ဝင်နေမြေပထပြပိုင်သွားပြီပရိသတ်ရေပထပြပိုင်ရာကနေနောက်ဆုံးအမေရိကန်ညာကိုပိုင်အောင်ယူလိုက်ပြီဆိုတော့ဟောနိုင်ငံနိုင်ရဲ့ဥပဒေကိုကပရိသတ်ကျွတ်တော့လေအမေရိကန်နိုင်ငံသူကိုကျွတ်ကယူလိုက်မယ်ဆိုပါစို့နမူနာပြတာပါမြန်မာနိုင်ငံသားတယောက်ကအမေရိကန်နိုင်ငံသူကိုယူလိုက်မယ်ဆိုရင်ပရိသတ်ဤတေးကြတဲ့လက်ထက်စာချုပ်နဲ့အတိမတ်ပြုလက်ခံသွားပြီဆိုရင် နောက်ကသူကလည်းလိုက်ပြီးတော့သူလည်းနိုင်ငံသားဖြစ်သွားတယ်ဒီနိုင်ငံမှာလည်းဒီလိုပဲမြန်မာမိခင်ဗျာဗုဒ္ဓဘာသာမြန်မာတိုင်းရင်းသားစစ်စစ်ကိုယူလိုက်ပြီးပြိတ္တိဖြူဖြူမဲမဲဘာကောင်မဲပြည့်ယူလိုက်ပြီးဆိုတာနဲ့သူလည်းဗာဖြစ်သွားနိုင်ငံသားဖြစ်သွားပြီဘာသာဖြစ်တာမဟုတ်ဘူးနော်နိုင်ငံသားဖြစ်သွားပြီ
Aku be eri nengah na apsi on ya on yuta bido nengah na aku ini suwi tau ni jadi. Kau siapa kau na? Naja, gue ada biasa ni labi, ni betah biasa dekat ya on yubi, pide kajero, mika nyadi aku ya on yubi. Ini eri julai de mika nyari, tuah meji tengah ini ni sih, ledo meji na. Ni eri kau ini bawa na, cici nana hoye na so. Sazwa lo biar lo, bazar lo niya awak awak kau dah no, muli pungi di biar nang hak pen na lo lo, tu kau na tu mama tu beng hak capoh la, yo me, eda, perihai, dah cuci ada le, ni ini ni aku, ngah mahal dengan je, jangan lu ni biar le bang, ngah buaya ada, matu ro ba, buso, bawa go, tadi ati andekan wara lu dia masih ulah, dengan je, ngah ro ba gebi. Apa yang jauh tu saya soalnya, ngapa warga, apa yang mayalah ubeh asyik sih, ngapa matus ya, kan zaman mayanai bu, faham tu le, ngalatnya dengan turu bahasa ubri ni, ni ngalatnya kita kira tu, kau ni dengan ngapa mama mayabu, tanya orang ni, ngapa kau yang ni, bahasa mayamala, amesia, balade, dikana gune, di dalam biasa, ngaji ubeh mayabu, ni lomyo kagesin ni, lomyo demi demi siulah. Ini dia ni, apa dah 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 na, sahaja Yesus biro. Poni ni lom ni na, ko lom mahu buat biasa, ko lom yori si ma, ko bahasa tino ya ma, lom yone bahasa tima, payah asoma, dah dah na sura tima, bahasa na tima, tangga sura nino jati lo ya ma, tanya lom. Elok, amio bahasa dah dah na sura, be bahasa wengoma, nausha nama bu, taka nama bu, niko nama bu. Ko lumiu ni ko, ko amiu demi kau ni ko, dunia ni taste kau, naiu kau maya awlo, abby mangkang, gue kau kami lo ni ada. Enau dobre naga nale bo malu la. Sejauh ni dia aku malu, yoyo tuilai, luzoe luga mima yulo yare, adgama zoe yaujan yulo yare, poni mima yulo miau, mayujin lo poni we ni dah, dodo. Poni ni kan, mima masih udah, tapi masih, babi lo lulo, luriye kau ni ko, lo ni ada le, soye. Perdaya, poni ni ka, amio pada tadanago sausau de niama, beyadu ana, besi si nema, piayau lo, mayalo, tadi si si loye da. Agu poni ni nago de de melay buzur de, ana ben buzi de, tu adu ti awong, ngabuda pada lo, balau ben awong, perdaya, tu yudhane, ithega, baisanga, tu go, pasago, ha mayau, baithabi. Tu yudhane, si ni de kaga, tu go, tua mayau, dahabi. Rendah, itu apa? Tanya, amio pada tadanau, tetapi sih ada anak yang puas diri dah, amia isi, poni de, awam ni, ko aku dorai mah, tapi dalam dengan dulu ni, ni amia aku, aku ni lo ya, ada lo dah, ni jiwa dah, poni de lah, di lo dalam mah bi, awam ni, rendah, tapi mui jasa yang mau, tapi nak mui je yalah mau, tapi mah bah bisu dah, ada mana? Ini ada jawab jawab, di lo. Mekanya ati, no? Tiga ni zaman yang mana sedang kau ini ni dah. Toto bawa api, nauta palu ya awal. Toto ni dah bawa mana? Acho nene malane, acche nene malane. Kerap tuah ngadi nyama asih, bawa bibir nete ngam nyama tuigo, petuima yomakah musrau. Tisa siwo malu la. Tahu apa ni dah? Adi tisa ditanggo, mienang kau ini dah bawa. Baca ni. Mereka ni ada juga elu, padua lo, berita ini. Tercanga time ini deh ma, wenda abi sorega, nauta labi, tiana, apa? Time na mahoye, nainga na mahoye, tiana ukalu ya ma. Agu chi, tiana deh ma, berita ini zaman yang ini lo dosa, ni zoni ya ma, di kau ni paham ni ula. Belum yang ni le. Siapa anda berpuas hati sini belau yang ini masalah cici cici lama jono, nawada alaga abu be, jangan ada yang punyo time ye jiwa ye sini ni mui manu bahu, ojo ye ma belau yang ini le sini, kita mau beri dari tenis saja ini dahi yo lo dorai ti yang tuan ye tadi, dahi tu yang lo ni ni dah nego beri dari dulu ni dahi ni, macam dah lo sedang tiba ramu kau, erah be. Tiada fakir ini, anak yang puas ini, tiada fakir ini, amio demi dia. Tiga ni, ti anak itu ti lawi, ti lalu puji dengan loyal. Enam, loyal ada enam. Ti anak ti lawi, beri dia, puji mana garo, mana garo puji orang jual. Pemu biar, pemu alat dia kau ni ni soal ni nol. Hei, ngah mimu dia soal bila. Enam, pemu demi dia jual ni, jual.
ငါပြောတဲ့အနိုင်ဂျူးလို့ငါပြောတဲ့အနိုင်ယင်ဂျူးလို့တင်မပြရဒီပြအနာမှန်ဖမ်းပါဘုံမုံးနဲ့မဆာလာအစိုးရဘုံမှာဘလို့မြင်လဲအေးဘာဖြစ်ချင်းလို့နင်ဘလို့ဖြစ်ချင်းလို့လဲဘုံမုံးအမြင်လေးပဲမကောင်းလို့မြင်တယ်ဘုံမုံးဘာဖြစ်လို့မကောင်းလို့မြင်တာလဲဟာနိုင်ငံအုပ်ချုပ်တဲ့အစိုးရဆိုတိုင်းပြည်တိုးတက်ပြန်ပေါ်အောင်ကြီးပွားအောင်လုပ်ရမှာမို့လို့ ကဘာမအထင်ရှားဆုံးအာရှမှာထိတ်ဆုံးကနေခဲ့တဲ့ဒုနိုင်ငံသူတို့အုပ်ချုပ်လိုက်တာအောက်ဆုံးရောက်သွားတယ်လို့ဒါကြောင့်ငါမကြိုက်ဘူးလို့ဒါကိုမကြိုက်တဲ့အကြောင်းပြောတယ်လေဘသူအုပ်ချုပ်လို့ဘဝအုပ်ချုပ်လို့မမျိုးဘူးဒါဆိုရင်ဘုံဘုံနန်းဝါဒအစိုးရရောတဲ့မကြိုက်ဘူးလို့ဟာဘုံဘုံနဲ့သူတို့ကအငွေအသက်ကြံနေအငွေအသက်မဟုတ်အလုံးကြီးမှကြံကြံမကြောက်ဘူးလို့ဘာဖြစ်လို့လဲဆိုရင်လို
ကိုလူမျိုးကိုဘာသာကိုဖုန်းကြီးပဲထောင်းနေဆွဲထဲတဲ့အထိတတ္တိစီပြီးတော့ဘာသာကြားနေမြတ်တူပြီးတော့ပြောရတာမတူရှိဘူး။ရှိလား။အေးလို့ဗုဒ္ဓဘာသာကိုသက်ရှိရကံလို့ရှိတယ်မြန်မာနိုင်ငံမှာလမ်းအုပ်ချုပ်ပြီးတော့ဗုဒ္ဓဘာသာဘက်ကမှတတ္တိစီကြီးမရက်တည်နိုင်တဲ့အုပ်ချုပ်သူဆိုရင်ဘယ်သူမှအထင်မကြီးဘူး။လက်လက်နဲ့မခံဘူး။လက်ခံလို့ရမှာလား။ ဒီအာနာမဝင်သွားပြီဆိုရင်ပြောပြမယ်ပြည်တိုင်းနောက်ထပ်လာမယ်ဟောဟိုရင်တို့ထပ်မိတယ်ဆိုတာဒါဆိုရင်ဘုန်းဘုန်းနဲ့ဒီမိုကရေစီနာမဲ့တက်လာမယ်အစိုးရဆိုရင်ဒီမိုကရေစီအုပ်စုကတက်လာမယ်အစိုးရဆိုရင်ရောတဲ့မင်းကငါပြောမယ်ကဘာကြော်အောင်တော်နေပါစေလို့စတက်တိုင်းပညာမရှိဘူးလို့အဲ့တော့မင်းကငါပြောမယ်ဘယ်သူတက်တက်မတက်တက် ဟာဘာကောင်ကြီးပို့လို့ညာကောင်ကြီးပို့လို့ဘလို့တန်ဖိုးရှင်တို့ဘာကြီးလာမပြောနဲ့လို့တပည့်ကဘာဘသူကထောက်ခံလို့လာမပြောနဲ့လို့ဘဲကဘာကဘလောက်ထောက်ခံထောက်ခံအလကားပေးတဲ့နိုင်ငံတနေငံမှမရှိဘူးရှိလားအမလီအလကားပေးဖို့လာတာတယောက်မှမရှိဘူးပြည်သားကြီးတယောက်ကလည်းတယောက်ကြီးနဲ့ကလားလည်းကလားကြီးနဲ့အကုန်လုံးဟင်ရော့ရော့ရော့ဆိုပြည်သားကြီးရော့ရော့ပြည်သားကအထုပ်သေးသေးကုန်နေတာကကြီးကိုရင်းကိုရင်းနဲ့န
ตะเวอะเพียงโหลจ้องตาโอ้ตูแลจ้องไหนเนาะเสียรอพี่บีซะรอตูแลตูจ้องไหนตูลุจ่านลงดาบ่เอ้อตะนี้จ้ะรอเลยว่าเสียรออี้ตะบะปริไตตะเวดิมวยตะเวดิจีลาเนาะแกเมียนต้องมาจ้องตั้วไทตองมาอยู่จ้องตั้วไทเอ้อเมียนเมียวก็อยู่จ้องตั้วไทตูอะเลยอ่ะอะเลยอยู่จ้องมาจ้องไหนซื้อเลยปริไตตูจ้องไหนมาผิดเคียนน่ะตะเวอะเพียงโหลจ้องตาโอ้ตูแลจ้องไหนเนาะเสียรอพี่บีซะรอตูแลตูจ้องไหนตูลุจ่านลงดาบ่เอ้อตะนี้จ้ะรอเล
ตอมมาจองอภุญญาสักก็ยอบะจองแลพွင့်อเลอภุญญานานีญอบะจองอภุญญาตอมมาจองแลพွင့်อเลอภุญญานานีนาแลญีอภุญญางาเสียร้อยจองมาอลูชิเหมียวดีกองนี้กองตอมมาจองพุ้งแลมะกองยอบะจองพุ้งแลมะกองไอ้จ่อบริไดดะกาอีเตียวะนะจ่ะมะละบะนะบาลุเสียร้อยตะเผ่ดิบะเปียอีอะจองงาแลมะกองอลูผิดนี่บีโลปี้ตัวแลลูนี่แลมะกองมูกว่าโล ลาแม่หลูเลยไม่กล้ามู้กว่าหลุนบัดลงอ่ะไหวอ่อนี่တော့อเลยะหลูเลยบ่ทุนล่ะอกูเฉยนี่တော့บ่ดุมาไม่เห็นได้อูกว่าเอ้อง่าพญาศิษย์ชอบจริงเนี่ยตะบี้တော့โนနိုင်ငံတော့ตมตะเตียวล่ะหลุไปว่ะพญาเอ้อเปล่าเลยတော့ตูบ่ยี้อ่ะมาไม่ติတော့เมยี้เลยลงง่าเปล่าดาผมไม่ลุเท่เลยแต่บ่ยี้อ่ะมาไม่ติတော့เอ้เมยี้อย่างงาတော့เปล่าเนี่ยเปล่าเลยดาเอ้อล่ะบ่เป็นปริตัยเมกัญญาเตียวก็ยะต้วยทุกอ่ะปอบๆนี่ต
မိကညာတို့ပါသွားရင်လူတွေပါတယ်လို့မထင်ပါနဲ့လူပေါ်မှာနောက်တည့်ရဲ့လူအစ်စ်ပါအဲ့ဒီလူကမွေးလာတဲ့လူလူလူတွေအများကြီးပါလာပြီးရင်အဲ့ဒီလူပေါင်းများစွာဒီနိုင်ငံကိုတဝက်ကျူသွားပြီဟုတ်လားမဟုတ်လားသူတို့ဒီပြည်အာဏာဒီလွတ်တော်ဒီတက်ခွင့်ရှိသွားပြီဘာဖြစ်လဲသူလဲနိုင်ငံသားလေဟာမင်းကဘာကိစ္စမင်းကနိုင်ငံသားဖြစ်ရတာလေကျွန်တော်မိမအမြန်မာလေကျွန်တော်မိမကရင်လေကျွန်တော်မိမမွန်လေသိပြီ
เออไอ้ดาโซบาเปบามาเปียวโลไม่เอาฮ้อปริไตเตียวเดียวเดียวเดียวเนี่ยทูพ่อทูพ่อลาไล่ดาตะชิงๆมาซ้อๆเปียวดาเลยเปียวๆเปียวไอ้อีลาดาจีกลาเนี่ยตีวนနိုင်ငံကိုไอ้หลိုမျိုးมวยอัตตะญาเนี่ยซาช่ายင်းลาเกเรมีปฐมยาโกป่ายอองอยู่เกเร ปีแลบี้ยอปริไตมีกัญญาโกย่าออยู่นะซุปีอานาธิตัดไล่ดาตะเกะตีลิงกาနိုင်ငံသားเมนนี่ก็โหไต้สอนปีพยามาตั้วปีတော့ยောက်กุญญาดาเอเชียนก็ปริไตเอ่เต๋มบ่เปียวเนี่ยลําบี้อเส้นน้องยောက်มาตั้วอะกูแลอเทียนจี้มณีเนี่ยอเทียนจี้มณีเนี่ยเค้าเนี่ยรู้อะกูเค้าเนี่ยรู้เบยยောက်นี่เลยเอ้ชวยปีตากางก้าวโหลบ่มามิ่ชิโหลมิ่ไม่ชิเนี่ยหัวเป้อ่ะบ่มาเค้าเนี่ยรู้ตะบ้าป่องเนี่ยบ่ล่ะ เออตะเพียตะเพียปริไตเอเชียเอเดนบ่กูลำบี้ยองนี่บีลำบี้ดองยောက်เสียมาชิโลปริไตเตโทนี่ดาเนาะจู้จ่อซอเผ็ดคันเนี่ยฮอดเหมอล่ะเผ็ดตานี่บาเลยน้ำมะเล่บาวจู้จ่อซอละตีแลไม่ตีบาวอเป็ดแลไม่ย่อตู้ตอปริไตเอรี่หลูนี่ก็โกเมียนมาดิเป้ดีเนี่ยก็จู้จ่อโหลเผ็ดดอเลยนอกแต่มาณีเสียมาชิมาดอนอกแต่ตะเนียจู้จ่อมาบ่ฮอดเหมอล่ะเออตอปริไตจู้จ่อโหลเผ็ดดาวพ่อนี่ก็อเป็ดไม่เปียวနိုင်ငံยีสกาละไม่เปียว อ๋อตรุว่าโดเมียนมาနိုင်ငံသားนี่เมียนมาหลูမျိုးนี่เป้พี่တော့ตรุတို့นี่ดิแล้วดิโลหนีอะไรဆိုရင်ဒီကနေဖြတ်လိုက်ရင်ဘကိုရန်ကုန်တိုင်းကနေဖြတ်လိုက်တော့ဘကိုတိုင်းသွားနေတယ်တော်တော်လေးရည်ရတယ်အဲ့ဒါရည်တဲ့လွယ်လေးရည်တယ်အရေးခံတဲ့လွယ်လေးအရေးခံတယ်ရန်ကုန်တိုင်းเนี่ยဖြတ်လို့ဘကိုတိုင်းသွားနေဘကိုတဲ့အောင်ဖိနိုင်ငံဩဘာလူမျိုးလဲအစာတွေကပြိတိုင်းစီးစနစ်ကြကြမြေကွက်လေးညလာမင
ไอ้ดาลุดาเนี่ยญาญญาตะคู่มันมาป่ะเอ้อดาหวยญาบอกดาอเลพ้องยิงเนี่ยงาวปริตัยบาเปิ้ลโหลเลยตองจองพ้องยิงเนี่ยตู้ตะเวยยอกจองพ้องยิงเนี่ยตู้ตะเวฮล่ะอะกูเลยปี้ตัวดาเลตรุอภีฮล่ะน้าวลามาเนี่ยตรุเนี่ยญาญญาฮล่ะอะกูบาบอกอ่ะมาไม่ดีเอ้อกูเฉยนี่บดุตุยมาไม่ดีดาเมโลปริตัยตะญานนี้ก็วันนี้ตาตัวดาไผ่นาเราไม่ยอกดาบาเปิ้ลโหลเลยตัวนี้เสียรอบอกเลยเฮ้อูก็ไม่ได้ ဟာနောက်တနေ့ပဲပြိတ္တိုင်လွတ်တော်တင်သွင်းဖို့မေတ္တာရခံလိုက်တာတဲ့နိုင်ငံတော်သမ္မတကြီးကနေပြီးတော့လွတ်တော်ဖွင့်လိုက်ပြီတဲ့ဒီမှာစံဖို့လိုက်တယ်ဟာနောက်တနေ့ပဲပြိတ္တိုင်လွတ်တော်ကလည်းပဲကြာအောက်ကဝန်ကြီးဌာနတွေကဥပဒေကြီးရေးဆွဲပြီးတင်မှာဆိုတော့ဩစိတ်ထဲမှာဓာတုခေါ်လိုက်ပါတယ်နှစ်ခေါင်းဘောင်းလို့ဆိုပြိတ္တိုင်အခုမှအစရှိတယ်အဲ့ဒါနောက်တဲ့ဘာလမှမပြောဩအာလုံးက
ော်ဒီဓမ္မမပါဘူးအဲ့ဒါဒီဆရာတော်ကြီးရဲ့လုံနေတဲ့လုပ်ငန်းကိုလွတ်တော်ဒါအတိပြရမှာသူတောင်းအောင်မကြည့်ဘူးလားကြည်တယ်ဒါကြောင့်ပြိဿကြီးသမရာကြီးကိုအသက်ရှင်အောင်ဆုတောင်းဟုတ်လားအကျုပ်တို့ကအဲ့လိုပြောလိုက်တော့ဘာပြောမလဲသိလားအမနည်းတဲ့ဘုန်းကြီးကြီးကပါတီခိုင်းတာလုပ်နေတာသိလိုက်ပါလားဘယ်ပါတီခိုင်းတာမှမလို့ဘယ်ပါတီဘယ်ကောင်မှလည်းထင်မကြည့်ဘူးအမျိုးသားသာသာနာမလို့လို့တာနုမေသူတို့အကြောင်းစကားတည်းမှာတဏှာလုံးတော့ထဲ့တော့မပြောဘူးပြောကုန်မပြောဘူးအဲ့တော့ပရိသတ်ရေအဲ့ဒါသမဏာကြီးကတော့အခုလုံးလိုက်ပြီပြောကျင်တာကအဲ့ဒီမှာခုနကပြောတဲ့စီမံချက်၄ချက်နဲ့ဝင်လာလိုက်တာတိရိလင်္ကာဆိုတဲ့နိုင်ငံကြီးတစ်ချင်းကကြီးကလာတွေကအုပ်ချုပ်သွားတခါကြီးကလာကိုဓမိသားလူမျိုးတွေကတခါနိုင်အောင်ယူပြီးတော့တခါအုပ်ချုပ်သွားအကုန်လုံးကဘာသာကြားလူမျိုးကြားကြီးပဲနောက်တစ်ချိန်ကျမှနေဒုဒ္ဒဂါမဏိမင်းကြီးပေါ်လာပြီးတော့ဒုဒ္ဒဂါမဏိမင်းဆိုတာလေပြိဿတိုင်းစုံပြီးဖျားနေရှိတဲ့အင်အားလေးတွေစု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 မျိုးချစ်စိတ်တွေပေါ်ပြန်ဟောပြောပြီးတော့မှမျိုးချစ်စိတ်အင်အားတွေတောင့်တင်းလာတဲ့အချိန်ပြိဿတိဓမီလာတွေကိုပြန်တိုက်ထုတ်ပြီးတော့မှနိုင်ငံကိုပြန်ယူထေရဝါဒဗုဒ္ဓသာသနာကိုအဲ့ဒီမှာသူလည်းပဲအခုဗိုလ်ချုပ်တို့လိုပဲစရုပ်ရမြန်မာနိုင်ငံတော်ကြီးကိုပြန်ထောင်ရသလိုပဲပြန်လုပ်ခဲ့ရတာဟုတ်တယ်မဟုတ်လားဒီတော့ပြိဿကြီးအမြဲကြမနေဘူးဆိုတဲ့သင်္ကန်းစာလေးမရဘူးလားပြီးတော့ရှေးကပြီးခဲ့တဲ့ပြဿနာတွေကိုပြန်မပြောနဲ့တော့လေကုန်တယ်နောက်ထပ်မလျော့သွားဖို့အရေးမကြီးဘူးလားဒါကြောင့်အမျိုးဘာသာသာသနာစောင့်ရှောက်ရေးအင်းစင်စောဘုရားကြီးတို့တိတိကျကျစောဘုရားကြီးတို့ကဒီအင်အားတွေစုစည်းပြီးတော့ဟေ့
Do in ari, mayang lewu, mayang lewu ma piang pido, tema ang tingyang. Ito, luriye sikkhun a yokkhun a, dangariye sikkhun a yokkhun a go, yubiye, do amyo bada go, piang tingyang me, eri tema, a yeji dong ato, doye tabyo, tami yori, a go nondi, go, miyama, dayana, boda bada, a chinyena, tamu ta bido, jai telau, jai bade, badwa, yiza tayin, nalunane, ta. ပြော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 ဘုန်းကြီးတို့ကယူစရာကြီးဖြစ်မနေဘူးလားပြင်းအောင်ပြင်းနေတော့အသုံးရောက်ရှိပြီဟုတ်လားဆိုတော့ယူစရာရှိထားရင်နှလုံးသားနဲ့ယူစရာရှာပါတဲ့ဘာဖြစ်လို့လဲသိလားဘုန်းကြီးလူတို့ကယူစရာရှာတယ်လို့မရှာနေဘုန်းကြီးလူတို့ဆိုပြတဲ့စတဲ့စီကန်းရှိတာဟုတ်စီကန်းရှိတော့ပြတဲ့သင်္ကန်းသာဒီသင်္ကန်းဆုံးခံရင်ဝေးရမှာဒီသင်္ကန်းမိုးရတဲ့နေဝေးရမှာဒီသင်္ကန်းဆုံးခံကြမှာဝေးရမှာ ช่วยได้ดอกนี่พ่อยินดูด้วยดูတော့ถั่วตัวน่ะมั้ยบาโลไม่มามาอยู่เลยเมจิยุบไม่ช้อลุเลยหมอบกูงวยไม่ชาได้ลุเลยหมอบกูตูว่าซีดาจองน่ะอืมเมไอ้กองมานี่อ่าอีเมไอ้กองมานี่เป็นเนี่ยเปียดิ๊ยอเป็นผิดปูฮะเมอ่ะเลยกว่าอะไรโหมาว้าวายอ่ะตูจองเนี่ยวานน้อเนี่ยซิไม่มีอูเป็นได้ตูว่าเป็นเนาะเลยเป็นน้อวานน้อเนี่ยว่า အမေအဲ့ကောင်မလေးကပညာတတ်တယ်အပညာတတ်မယ်ဘုံအသက်ကကြီးနေပြီကိုတော့သူကကြီးများလိုက်တာပြိတ္တာကြီးနောက်ဆုံးသူ့ရာခေါင်းဖြူသွားတယ်တရားမှမရတယ်ဟုတ်လားအဲ့တော့ဘာဖြစ်လဲသူရှာရမှာအရင်ရှာမှာရီးစားရှာရမှာသူကမိမယူဖို့အထိစဉ်းစားပြီးတော့ရှာတာခိုးကမကြိုက်သေးဘူးမိုးစီကြီးကပဲစီနေမှမသိဘူးသူကဟုတ်လားပိန်နေတယ်ဝါးနေတယ်ဖြူနေတယ်မဲနေတယ်လုံးနေဟုတ်လားအဲ့တော့ဘုန်းကြီးလူတဲ့ရီးစားရှာ
ကျိုင်းစလောက်ချစ်လေကျိုင်းစလောက်ချစ်ပြီးရင်တော့ပရိသတ်ရင်ချစ်စရာတော့ကောင်းတယ်အမလီချစ်စရာဘလောက်ကောင်းအောင်တတလုံးတော့ပေါင်းနိုင်ဘူးဘာဖြစ်လို့လဲသူကဘာငါပါဟောအုံနောက်မလို့ဘူးလားယောက်ျားဆိုင်အုံနောက်နဲ့ရှာမနဲ့ရှာကြည့်ရက်ွက်တဲ့မှာကြီးလမ်းထဲမှာကြီးနှလုံးသားကိုရှည်တဲ့အုတ်တောက်တွေဖိတ်ဖိတ်စင်ခဲ့တဲ့တကမာတွေပရိသတ်ပြုံးနေတဲ့နောက်မှာငုံနေတဲ့မျက်ရည်တွေမရှိနိ
ဒီနေ့ကျွန်တော်တို့ကဘယ်နှလုံးဘယ်နှစ်စီးပဲပိုင်မယ်ဟောတယ်ကြီးပဲပိုင်ထားပါစေပြိဿာကြီးနေ့အောင်ကြပေးမှလဲဆိုလက်ညှိုးထိုးမပြရဲနဲ့မိမတွေအများကြီးပဲကာပြစ်လို့လေဖြူစလိုလိုမဲစလိုလိုကြောင်းစလိုလိုမွေးလာတဲ့ကလေးကပြိဿာကြီးပြူလာလိုလိုကြောင်းလာလိုလိုနဲ့မိမစေဖမစေမွေးလာပြီလေအဲ့ဒါပဲဒါကြောင့်ပြောချင်တာကကြီးသားဆိုင်တို့ညီမတွေရှားပါ ชิซ้ํามานะลงตาตะกาบอกพ่นปริตัยดีနိုင်ငံเนี่ยหมดเค้าเจ้าโกเรียดิล่ะไม่ฉิบปูล่ะอืมโกเรียเนี่ยเลยဆိုมินดาตูรู้โยไม่โยနိုင်กูโหจွန်ซ้อတို့คิดว่าซะมะนี่จွန်นี่จွန်นี่ซ้อတော့มาบ่าတော့หรอล่ะจွန်นี่จွန်นี่บ่าပြောနေတာတော့ဟုတ်ล่ะมะนี่พ่อๆจွန်นี่น่ะတော့มาพ่อๆไม่เปลี่ยนตะบิโลดิบิจี้อ่ะมาบ่งเนี่ยเอียนถ่าล่ะเอจွန်นี่ပြီးတော့เลยဒါတိုင်းတိုင်းยินนี่ไดตายินนี่ไดตายินนี่ปริตัยต
ကျန်လဲမကြောက်မလေးတိုင်းဒီဘီကြည့်ပြီးလူနေကြတာအဲ့တော့ချစ်ပါအားမရရင်အင်္ဂလန်လဲလမ်းချင်တယ်အမေရိကန်လဲလမ်းချင်တယ်သို့တော့ယောက်ျားယူရင်ဘယ်လိုယူရမလဲအုံနောက်နဲ့ရှာသူ့ဟာသူဘယ်လောက်ချောချောဘယ်လောက်ချမ်းသာချမ်းသာဘာကောင်းကြီးပဲဖြစ်နေနေဟေ့ငါကရွှေမြန်မာရွှေဗုဒ္ဓဘာသာဖြစ်တယ်လို့ငါမွေးလာတဲ့တားတွေတမီးတွေဒီရွှေမြန်မာသွေးနဲ့ရွှေရုပ်လေးတွေထွက်စီရမယ်ဆိုတဲ့
မျိုးသမီးတွေပဲအမျိုးသမီးတွေကအမျိုးကိုစောင့်မှဘာသာအညို့မကျိုးမှဘာသာအညို့မကျိုးမှသာသနာတီးမှဘုန်းကြီးတွေခေါ်နေတာကလေးပဲဘုန်းကြီးတွေထိန်းတော့တော့ဒါကြောင့်ဘုန်းကြီးကဘုန်းကြီးကတမတာပြင်တရားရှိတန်ခါဥယျာရှောက်ပါရမှာဟုတ်လားလူပြိုစစ်စစ်တွေအကုန်ပြတ်ထွက်ဟုတ်လား
အကုန်လုံးအဲ့လိုလုပ်ခြင်းလုံးအမှာဟုတ်လားအဲ့တော့အားလုံးကိုပြောခြင်းတာတော့အမျိုးသမီးနေအရေးမကြီးဘူးလားအမျိုးဘာသာသာသနာလို့ဆိုတော်လည်းပဲအမျိုးကိုလုံအောင်စောင့်ရင်ဘာသာနဲ့သာသနာဒီ 要家里边有多有多，明个里边有多有多，过把子再扒了，都没把它扒了，都没把它扒了，扒多大饼，那叫扒大饼多，都那龙大嘛，大的那使用嘛。咦，不对的，耶稣不要，那这个耶稣不要，好给的，明个拉豆蛋，阿比我东啊，亚比面，扒大家呢，有多的，看见了，都啊，没啥地地杀了，要的呢。阿弥勒不对的，都啊，菩萨基地的。 အမေအိမ်လာတော့အမေတောင်းရေခွန်းနဲ့မတောင်းဘူး။ဘာဖြစ်လို့လဲဆိုရင်ဇက်ပြတ်မှာကြောက်လို့။ဟဲ့ဇက်ပြတ်တာကရေခွက်ရောက်မှပြတ်တာမဟုတ်ဘူးလို့အဲ့ဒါကြီးယူတဲ့ကဇက်တယ်မဟုတ်ဘူး။ဒါကိုလုံးပြတ်နေပြီနော်။ဟုတ်တယ်မဟုတ်လား။ဒါကြောင့်တို့အမျိုးသမီးတွေစဉ်းစားပါတတိထားပါ။ငါပြုတ်လိုက်တဲ့အုံနောက်မပါတဲ့အိမ်တောင်ရေးတည်။ငါအမျိုးဘာသာသာသနာအတွက်ဘယ်လောက်သစ္စာဖောက်ရရ
င်းအောင်မလီအနောထာတီခဲတဲ့ပထမမြန်မာနိုင်ငံကနေဘိုးချုပ်တို့တီထောင်ခဲ့တဲ့သရုတ်တမြန်မာနိုင်ငံကြီးကိုဖျက်တဲ့အထဲမှာအမျိုးဖျက်သစ္စာပေါက်ငါပါသွားပြီလို့အဲ့ဒါလေးကိုတတိထားဖို့လိုပါတယ်သမိုင်းကြောင်းကောင်းခဲ့တဲ့မြန်မာလားမကောင်းခဲ့တဲ့မြန်မာလားကောင်းခဲ့တဲ့မြန်မာပါတို့ကြောင့်သမိုင်းကြောင်းအကောင်းတွေကိုဆက်ပြီးတော့ထိမ့်မှာစောစောပြောသလိုအခုချိနေနေတဲ့ခွန်အားတွေကိုဒုဒ္ဒဂမဏိမင်းကြီးကပြိတ္တိုက်စုစည်းပြီးတော့ပြန်လေတိုက်ခိုင်းလိုက်တာသတိလင်္ကာမှာဗုဒ္ဓဘာသာနိုင်ငံကြီးပြန်ပြီးတော့ဖြစ်သွားတာဒီကနေ့တန်အောင်ပါပဲဒါကြောင့်တို့လည်းပဲချိနေနေတဲ့အားတွေသစ္စာမေသူတွေရဲ့ခွန်အားတွေကိုအမကိုတော့ပဲနဲ့အားလုံးကဆရာတကညီညွတ်သစ္စာရှိရှိနဲ့ပြန်စုစည်းမယ်ဆိုရင်အချိန်တွေမရဘူးလားရပါတယ်ပြိဿယပေါ့ပေါ့လေးတော့မနေပါနဲ့ဟုတ်လားကလေးတွေဆိုနေမလားဘာသာတူရနူနာဟူနာဟာရတယ်မလားမရဘူးလားဘာသာတူရဆိုင်ပါလားဇီဝေကြပါမည်မကြောက်လားတော်ရမဆိုနဲ့ဟိုတလောဘုံကြီးတပါးသွားပြောပြီလို့သူကကိုတော်ဘာသီးတော့နဲ့ဟိုအောင်နေရဈေးလျှော့ပြီလေကိုတော်ကောင်နေရလျှော့ပြီလေအာကိုတော်လျှော့တာပဲလျှော့ပြုံနေသူတို့မြတ်တယ်မြတ်ကကိုတော်ထီမရောက်ဘိုးဘက်ရောက်မှဆိုလေအဲ့ကြဘုန်းကြီးကြောက်မလာတော့ဟုတ်လားအဲ့ဒါကြောင့်ပရိသတ်ကြီးအဲ့ဒါပြောပါတယ်အမျိုးပါသာသာသနာကိုအဲ့ဒီလိုစောင့်ရှောက်ရင်ဒီကနေ့ဒီဝန်နိုင်ငံကြီးတွေထေရဝါဒဗုဒ္ဓဘာသာနိုင်ငံကြီးအဖြစ်နဲ့ယက်တီနိုင်သေးသလိုတို့လည်းပဲဆက်လက်လို့ယက်တီနိုင်ွင့်မရှိနိုင်ဘူးလားရှိနိုင်ပါတယ်ရှိနိုင်ပြီတဲ့အဲ့ဒါလေးကိုစူးစမ်းပါအခုဘုန်းကြီးဘိုင်းနာနာနဲ့ဟောနေတာခင်ဗျားတို့မျက်နှာကြည့်ပြီးတော့ဘိုက်ကနည်းနည်းတက်တာနေတာနော်ကြောင်းရောင်ရင်စီးတော့မှာအဲ့တော့ပြောကျင်တာအဲ့ဒီမှာဒုဒ္ဒဂါမဏိမင်းကြီးဟာကျွစ်ကြော်သွားတယ်။ငါလီတဲ့ငါနိုင်ငံတွေကမိစ္ဆာဒိဋ္ဌိတွေကိုနိုင်အောင်စစ်ပွဲရှင်နှွဲပြီးတော့တိုက်နေတယ်ဆိုတာငါမင်းဖြစ်ပြီးတော့မင်းစည်းစိမ်လေးခံစားဖို့မဟုတ်ပါဘူးတဲ့။ပြောခဲ့တဲ့စကားလေး။ဂေါရမမြတ်စွာဘုရားရဲ့သာသနာတော်မြတ်ကြီးအရှိခန့်တည်တံ့ပြန့်ပွားမှလောကလူသားတွေချမ်းသာမှဆိုတာငါတိနေတဲ့အတွက်ကြောင့်သာသနာတော်မြတ်ကြီးအတွက်ငါတိုက်တာပါမကောင်းလားဒါကြောင့်ပရိသတ်ကြီးကိုသာသနာပြုနေတာဒီဘာသာကြားကိုတိုက်ခြင်းလို့မဟုတ်ပါဘူးကိုမြတ်စွာဘုရားရဲ့သာသနာကြီးတည်တတ်မှလောကသားတွေမိမိတို့အာလုံးငြိမ်းချမ်းမှဖြစ်တဲ့အတွက်ကြောင့်ငါတို့ဒီအမျိုးဘာသာသာသနာကိုစောင့်ရှောက်နေတယ်လို့ခံယူပြီးရင်ဆက်လက်ကြိုးစားဖို့ဘုန်းကြီးတို့တိုက်တွန်းပါတယ်ဘယ်ဘာသာဝင်ကမစော်ကားနဲ့မတိပါနဲ့မပုတ်ခတ်နဲ့မရိုက်နှက်နဲ့မလိုဘူးကိုနေရာလေးနေကိုစီကံလေးနဲ့ကိုကျင့်သုံးတတ်ရင်ပါပါလေးနဲ့အောင်မြင်ပါတယ်။ဆဲနေကြလည်းမလိုဘူးတုနေကြလည်းမလိုဘူးဘာမှရှင်းနေကြလည်းမလိုဘူးပရိသတ်ကိုစီကိုကံလေးနဲ့စနစ်တကျနေသွားရင်သပိုင်းကောင်းသည်ဆက်ပြီးတော့တည်လားမတည်လား။တည်ပါတယ်ဒါကြောင့်အားလုံးသပိုင်းကောင်းခဲ့တဲ့ရွှေမြန်မာတို့ရဲ့သပိုင်းကိုအမျိုးဘာသာသာသနာကိုအသက်နဲ့လေကာကွယ်စောင့်ရှောက်၍တည်တတ်အောင်ပြန့်ပွားအောင်ခိုင်ခန့်အောင်ကြိုးစားနိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း